ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆိုလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စစ်မှတ်ပြကြည့်ကြည့်နိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့တယ်လို့ညီမလေးစိတ်မကောင်းပါဘူးကွယ်တဲ့။ဒီကအခုကဏ္ဍက AI နဲ့ဆက်လိုက်တာအားလုံးပူပေါ်တယ်လို့ပေါ်ခဲ့လေပြီတဲ့။ကိုနိုင်နိုင်အောင်လာပါရှင်အခုကြောင်ရံနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါအောင်ရှင်စေပကောင်းညီမလေးဟာစေပကောင်းစေပကောင်းညီမလေးဟာစေပကောင်းစေပကောင်းညီမလေးဟာစေမကောင်းညီမလေးစေမကောင်းမျက်ရည်ကြောင်ငိုပြပါမျက်ရည်ကြောင်ငိုပြပါစေမကောင်းညီမလေးစေမကောင်းเอ้ยมาเยคลีมาเลยตะชักกุญญีไปได้ป่ะตรุตะแกอคักแค่ผิดนี่ตัวป่ะเนาะจนเราอามากันอ่ะจนเราตื่นนั้นซินเยบ่ดิแกหลูเนเน่ส่องมะหลูเนเน่ส่องมะหลูเนเน่ส่องมะเฮ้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 แกลามะหลูเนเน่ส่องมะเฮ้นี่แหละนี่กินสรแล้วကျัวအလုပ်ထဲမှာဖြစ်နေပြီเนาะတယောက်နှစ်ယောက်ပဲရှိသေးတယ်အဆင်မပြေဘူးငိုလို့မရသေးဘူးငိုပြမယ်ဒီနေ့ငိုပြမယ်ဒီနေ့ငိုပြမယ်เนาะဒီနေ့ငိုပြမယ်လို့ဒီနေ့ငိုပြမယ်ဒီနေ့ငိုပြပါမယ်ဗျာဒီနေ့ငိုပြပါမယ်ဗျာစိတ်မကောင်းဘူးညီမလေးစိတ်မကောင်းဘူးဟေးစိတ်မကောင်းဘူးဟာစိတ်မကောင်းဘူးเนาะအာလာပြီလူတွေထက်ခေါ်လိုက်လူတွေထက်ခေါ်လိုက်ပါဆယ်လိုရဲဖမ်းတဲ့ကိစ္စပြောဘူးလို့Sunday မှာ Sunday ပဲ Sunday မှာ Sunday ပဲအခွန်ဌာနဖမ်းတာလောဆယ်ဆယ်အခွန်ဌာနသူ့ဖမ်းသွားတာဖင်ကောင်းကျဲတဲ့ဟာမလေးဒါကြောက်ချင်ထည့်ပေးဖို့သူ့ဖင်ကောင်းကျဲတဲ့ဟာမသူ့ကြောက်ချင်ထည့်ပေးဖို့ Sunday မှာ SundaySunday sunday အပူလာအေးလာပြောကွယ်ဟုတ်တယ်ဟုတ်တယ်အဲ့ဒီအခွန်ကိစ္စကလောလောဆယ်ပထမဆုံးအခွန်ကိစ္စတစ်ချက်နောက်ပြီးလို့ရှိရှင်ရသူလက်နဲ့ကိစ္စတွေထောက်ပံ့ပါတယ်ဆိုတဲ့ကိစ္စတွေလက်နဲ့ကိစ္စတွေထပ်စစ်ခံရမယ်ပြီးရင်အခွန်ဌာနကစစ်ဆေးပြီးွားရင်အခွန်ဌာနကစစ်ဆေးပြီးွားလို့ပြစ်ချက်တွေ့သွားပြီး okay တယ်ဆိုရင် SPI ကိုလွှဲလိုက်ပဲအဲ့ဒီအမှုကလွန်ခဲ့တဲ့3လတည်းကပြင်လာတာเนาะအဲ့ဒီအမှုတွေကိုလွန်ခဲ့တဲ့3လတည်းကပြင်လာတာနိုင်ငံတကာမှာရှိတဲ့ရှေ့နေနေတဲ့တိုင်ပင်ပြီးတော့မှတေချာဆနစ်တကျအမှုတွေပြင်လာတာသူ Facebook account နှစ်ခုဖြတ်သွားတယ်မလားဘလူးမတ်လားတရေမလားသူတို့ကျွန်တော်အများနဲ့ပြောလေကိုကိုကိုလိန်လို့ရတယ်လို့ AI ကိုလိန်လို့မရဘူးလို့ AI ကိုလိန်လို့မရဘူး AI ကိုလိန်လို့မရဘူး AI ကနည်းနည်းအောင်ရုပ်ချောင်းအောင်လည်းလုပ်လို့ရတယ်ပြောစိတ်မကောင်းဘူးပါလေစိတ်မကောင်းညီမလေးတော့ကိုင်းရကိုရဲ့မင်းကြီးဘွာကိုစိတ်မကောင်းဘူးကိုစိတ်မကောင်းဘူးလားတောက်မလားလဖေးမနေ့မိုးလင်းနေအဲ့ဒီတရင်ကိုစောင့်နေတာမနေ့မိုးလင်းနေကမနေ့မိုးလင်းနေအဲ့ဒီတရင်ကိုစောင့်နေအခုအခွန်ဌာနကခေါ်ယူစစ်ဆေးနေပြီเนาะအမေရိကန်ရဲ့ပြည်တွင်းအခွန်ဌာနကနေခေါ်ယူစစ်ဆေးနေပြီပြီးွားလို့ရှိရှင်အဲ့ဒါကအခွန်ရှောင်တိမ်မှုဥပဒေနဲ့တခုအဲ့ဒါပြီးွားလို့ရှိရင်အမေရိကန်နိုင်ငံမှာငွေကြေးခွာချမှုဆိုတာရှိတယ်
အဲ့ဒီဥပဒေတခုတခုနောက်ပြီးလို့ရှိရင်ဘိုးငကားကိုကျမလက်လက်လေးဘလောက်ပေးလိုက်တာကျမကဒေါ်လာဘလောက်ပေးလိုက်တာသိတယ်မလားစိတ်မကောင်းကျမလေးကစိတ်မကောင်းဘူးစိတ်မကောင်းဘူးတော့ကျမလေးကိုစိတ်မကောင်းဘူးဟာအခုစိတ်မကောင်းဘူးမလေးပါစီလို့ကိုင်းစီမကောင်းပါကိုင်းစီမကစားရဲမဲရဲ့ကြောင်းလို့လို့ရတယ်မိကြောင်းမျက်ရည်လို့ခေါ်တယ်တရုတ်ဆောင်တော့ကောင်းတာပဲနော်အကယ်ဒမီမင်းရောဇမနီကိုတူတက်ပြီလားအော်ဇမနီတက်အဲ့ဒါဝစ်လေတယ်လို့ခေါ်တယ်နော်ဝစ်ဆိုတာနောင်ဘွားမကူ PDF တွေထဲမှာတော့မှ PDF တွေကိုဟမ်ဘာဂါတော်မှအပြည့်အဝမကြွေးဘူးအချွေတော်အပြည့်အဝမတိုက်ဘူးလူဆုံးအောင်မပေးဘဲနဲ့စောက်ကြီးစောက်ကျဲတွေနဲ့ line ပေါ်တင်တယ်ကြီကာ project တဲ့ပေးလိုက်တဲ့ကြီကာတွေနဲ့လေပေးလိုက်တဲ့ကြီကာတွေနဲ့မုံမှကြသွားတဲ့ရဲဘော်တွေအများကြီးတက်တည်ရှိတယ်တက်တည်ရှိတယ်နိုင်နိုင်အောင်ကဘရောမှမဟုတ်ဘဲနဲ့တော့မပြောဘူးနိုင်နိုင်အောင်ကကြိုမြင်တယ်အကုန်လုံးလာအောင်မဲ့ NG ထဲမှာဆရာကြီးတွေလာအောင်မဲ့ NG ထဲမှာဆရာကြီးတွေမပြောသေးတာခမ ्या တို့ကျတို့ကစိတ်ထဲမှာနာနေတာစစ်ဆိုးရောခမ ्या တို့ကနာနေတာအဲခမ ्या တို့ကောင်းကောင်းမှတ်တာထက်လာအောင်မယ်နိုင်နိုင်အောင်မရှိတယ်ပြဿနာမရှိဘူးနိုင်နိုင်အောင်လိုလူမျိုးတွေရှိတယ်တချို့ကအတန်မထွက်သေးတာအချိန်မတန်သေးလို့မပြောတာဗျာအချိန်မတန်သေးလို့မပြောတာကိုကတော့ငပွားကြီးဖြစ်ပြီးရှောက်ပြောနေတယ်သိတယ်မလားလှုပ်ပါတော့ဗျာခမ ्या တို့လှုပ်မှဒီကတိုင်းပြည်အခြေအနေကောင်းပါခင်ဗျားတို့မလုပ်မချင်းဒီတိုင်းပြည်ဒီလိုပဲဒစ်လည်နေမှာအဆင်ပြေဘူးလုပ်ကြပါလုပ်ကြပါခင်ဗျားတို့လိန်နာတာတွေဖော်ကြပါတော့ခင်ဗျားတို့လိန်သွားတဲ့လူတွေဘာမှစောက်စင်မရှိတဲ့ကောင်မဘွဲမရပညာမတတ်တဲ့ကောင်မလာပြီးတော့ဒီမျိုးလှုပ်တာမကောင်းဘူးမကောင်းဘူးပြောတယ်လေမလုပ်နဲ့လို့ဟိုတနေ့ကနေပြောနေတော့အပန်းဆဲလို့ဒီလိုက်ကိုညင်တရားရုံးကပြန်လာပြီးရဲစခန်းကပြန်လာပြီးရင်တကယ်လို့ဟိုပေါ့နော်တကယ်လို့ဖန်းခံရလို့အာမခံပေးမဲ့လူတော့နေမှာရှိပါတယ်ငါတို့ကကြာပြီးသွားပြီအာမငံပေးမယ်ပြီး SBI ကနေပြီးတော့ SBI ကနေပြီးတော့ခေါ်ဆက်တဲ့ဟာကိုခံလိုက်အောင်ပြီးလို့ရှိုးရှိုးချင်းနောက်ပြီးနောက်တမှုထက်လာမယ်အမှုပေါင်း9မှုမှာ3မှုကတော့သေးကြတယ်3မှုကတော့သေးကြတယ်ဘန်လည်းမမရှိဘူးသူတို့ပြောတဲ့ຫນွေဥဘန်ဘယ်နိုင်ငံအသိမပြုလို့လဲသူတို့ပြောတဲ့ຫນွေဥဘန်လို့ပြောတဲ့ဘန်ဘယ်နိုင်ငံအသိမပြုလို့လဲစော့ဝဲဆိုတာလူများလူတကာလုပ်လို့ရတယ်မင်းတို့ဘယ်နိုင်ငံမှာမှတ်ပုံတင်တာလို့လဲခမ ्या တို့စောက်ယူတယ်ခမ ्या တို့ဂျင်းထဲတာခံရတာခမ ्या တို့ဂျင်းထဲတာခမ ्या တို့ဂျင်းထဲတာခံရတာပညာတတ်ပြီးတော့ကျုပ်တို့ရှစ်တန်းကျုပ်တို့ရှစ်တန်းခမ ्या တို့ပညာတတ်ပြီးဂျင်းထဲခံရတာဆက်ဖို့ကောင်းတယ်ခမ ्या တို့အခုဒီနေ့ RFA မှာဇင်မောင်ဝင်ခံသွားပြီမနေ့ကကျွန်တော်ဗီဒီယိုအပိုက်တိုလေးတင်ထားတယ်ခမ ्या တို့ခံလိုက်ခမ ्या တို့နိုင်ငံသားမှာပညာတွေတတ်ပြီးတော့ခမ ्या တို့ခံလိုက်ခမ ्या တို့ခံလိုက်စိတ်နာတယ်ခမ ्या ပါလေခမရတို့တိုင်းပြည်ကိုချစ်တာခမရတို့ဘမလည်းတိုင်းပြည်ချစ်တာတတလို့မှတ်တာခွတ်တောင်းဆိုတာခွတ်တောင်းစိတ်သက်ရှိတယ်เนาะဘာကသဆိုတာအကောင်းမဟုတ်ဘူးဗျဘာကသခွတ်တောင်းလေးကိုခိုးသွားတယ်เนาะပြန်မတောင်းဘူးဒေါ်ဆန်းစုကြည်ကပြောလိုက်တဲ့စကားတခွန်းကြောင့်တတို့ရဲ့ဒီတောင်းကမင်းတို့ကိုစားပြုထားပါလေဆိုလို့ကျွန်တော်တို့အ short ပေးခဲ့ရတာတမိုင်းမသိမှိုင်းမိနေငါလိုးမသားတွေစောက်ပေါ်တွေစောက်ယူးတွေခွေးမသားတွေခွေးမသားတွေတောင်းတခိုးတွေဘာကတာကွာနော်ចောင်းအလကားထွက်ခဲ့ရတာမဟုတ်ရာသပံចောင်းထုတ်ခံရတာတို့တောင်းဝင်အေးသုံးပါ့ကိုអော်လို့ဟင်ဒီတော်စုမပြုတ်ခွဲရေးတို့ရေးတိုင်းသားစီလုံးညီညွတ်မှုမပြုတ်ခွဲရေးတို့ရေးအချုပ်ချာအာဏာတည်ပြက်ခံပြက်ရေးတို့ရေးဆိုတော့ចောင်းစာတွေထဲမှာကိုကလူတွေကိုပင်းသက်ထားတဲ့အုံနောက်ထဲကိုမှိုင်းထည့်ထားတဲ့နာဘနာဝတနေဝင်းလက်ထက်ကနေတန်းရွှေလက်ထက်ထိចောင်းစာအုပ်တွေမှာမိတဲ့လူတွေသိတယ်တို့တောင်းဝင်အေးသုံးပါ့ကိုတို့တို့ကစိတ်နာတယ်ဗျခင်ဗျားတို့ဒေါင်းသခိုးတွေဝစ်လေတော့မယ်ခင်ဗျားတို့ဒေါင်းသခိုးတွေတမိုင်းမသိမှိုင်းမိနေခွေးမှန်တာတွေစောက်ရှက်မရှိတိတ်ခါမရှိနိုင်ငံတကာမှာလိုက်ပြီးတော့ဟိုយ៉ាងយ៉ាងဒီយ៉ាងយ៉ាងရှောက်လို့မမြင်ဘူးမူးမတ်ထင်တဲ့ကောင်ခံလိုက်ခင်ဗျားတို့ထက်လာအောင်မယ်ခင်ဗျားတို့ခင်ဗျားတို့ထက်ကြုံးမှာနော်ခင်ဗျားတို့ပြည်တွင်းကိုပြန်မဝင်လာမချင်းခင်ဗျားတို့ကျွန်တော်တို့ထက်ပလေးနေမှာတောက်လျှောက်ငါတို့ကြိုက်တဲ့နိုင်ငံကိုသွားခင်ဗျားတို့နောက်မှာစောက်ပိန်းနေရှိနေတယ်တော့မလို့ခင်ဗျားတို့ကလူကားဝနေတာ
စောက်ပိန်းတွေရှိနေလို့ခင်ဗျားတို့ကစောက်ပိန်းနေရာတွေငါတို့ဆိုးရငါတို့ဆိုးရငါတို့ဆိုးရဟုတ်ငါတို့ဆိုးရကိုနိုင်ငံတကာအသိမှမပြုတော့ဘူးနိုင်ငံတကာမှာရှိတဲ့နိုင်ငံတကာအဥပဒေနဲ့တရားစွဲမှာအဲ့တော့ကျွန်တော်တို့ကပြောပြမယ်မနေ့ကငှက်ကင်ပြစ်ချလိုက်တယ်ဆိုးဝင်းနဲ့မင်းအောင်လိုင်ရဲ့ကြားရပဋိပက္ခတွေကိုနားလည်လားဆိုးဝင်းနဲ့ဆိုးဝင်းနဲ့ဆိုးဝင်းနဲ့ဒီဟိုစားဒီမင်းအောင်လိုင်ရဲ့ကြားပဋိပက္ခတွေကိုခင်ဗျားတို့သိကြတယ်ဝမ်းသာစရာတွေပဲကျွန်တော်တို့အတွက်ဝမ်းသာစရာတွေပဲပြည်သူလူထုကဝမ်းသာစရာဒါပေမဲ့တခုပြောပြမယ်အချိန်မတန်သေးလို့ဘာတခုမှမပြောဘူးကျွန်တော်တို့ကဆောင်ဝန်းကောင်းတဲ့ဘွယ်ဒီဘွယ်ကဆောင်ရဲကောင်းတဲ့ဘွယ်အာတုခံဆောက်ယူလို့ဆောက်ပေါ်လို့လုံးတဲ့ကောင်နဲ့ခံဆောင်ရဲထိုင်ကြည့်နေမှာနော်မင်းစစ်မတိုက်ဘူးအာချောင်းလေးနဲ့ပါညာနဲ့စိတ်ဝင်စားဘူးစိတ်ဝင်စားတေဖို့မတန်သေးဘူးတေဖို့တန်တဲ့နေ့ကျရင်ပြောပြမယ်နိုင်နိုင်အောင်တေဖို့တန်ပြီဆိုရင်တော့သတိထားโอเคမကြခင်မကြခင်ဆောက်ယူလို့ဆောက်ပေါ်လို့လည်းကျွန်တော်ပြောပြမယ်နော်ကျွန်တော်တို့ပြည်သူလူထုကိုကျွန်တော်ပြောပြမယ်ကျွန်တော်တို့ခင်ဗျားတို့နိုင်ငံတကာမှာနော်ဝေးတို့ဖင်လန်တို့အော်စီးတို့အမေရိကန်တို့အင်္ဂလန်တို့ပြင်သစ်တို့ဂျာမနီတို့နိုင်ငံတကာမှာနေနေတဲ့ပညာတတ်လူတန်းစားတွေအများကြီးဗျာဒီ UNG ကလုပ်နေတဲ့ပုံစံတွေဟုတ်လားမဟုတ်လားဆိုတော့ခင်ဗျားတို့ပိုသိပါတယ်ကျွန်တော်တို့ပညာမတတ်ဘူးကျွန်တော်ရှစ်တန်းရှစ်တန်းနဲ့ကျွန်တော်ရာသပ်ပံကျောင်းထုတ်ခံရတယ်စိတ်နာရတယ်ပညာရေးကိုမှတ်ပုံတင်အခုချိန်ကြီးမရှိဘူးမလုပ်ဘူးမှတ်ပုံတင်နိုင်ငံသားစီစီရေးကပ်ပြားဆိုပြီးတော့နိုင်ငံသားစစ်စီကတ်ပြားဆိုတော့ပန်းရောင်ကတ်တွေပေးရတယ်ခေါချိုးကတ်ကနေပန်းရောင်ပန်းရောင်ကတ်တွေပြောင်းသွားတယ်ဝိုက်ကတ်တွေပြောင်းသွားတယ်နေဝင်းဒုက္ခပေးသွားတာ1960လာဝကဥပဒေပြင်လိုက်တယ်ခွေးမသာဒီပွဲဟာဒီပွဲဟာအမြစ်ကိုတွန်းလှန်တဲ့ပွဲစစ်အာဏာရှင်အမြစ်ကိုတွန်းလှန်တဲ့ပွဲစစ်အာဏာရှင်ခေတ်ဆက်ဆက်ကမိုင်းရိုင်းခဲ့တဲ့ကောင်တွေရဲ့သွေးကြွေးကိုကျွန်တော်တို့ပြန်ယူရမှာခေတ်ပြောင်းသွားပြီစနစ်ပြောင်းသွားပြီမျက်လုံးတွေဖွင့်အကြောက်တရားတွေမရှိရင်တော့အားလုံးဝိုင်းပြောတော့မင်းတို့ဘတ်ပြောင်းတော့ဘတ်ပြောင်းတော့ UNG လောက်မနေနဲ့တော့စောက်ပိန်းတွေကိုပြောတာနော်ညီပိန်းညီဘောတွေကိုပြောတာခစ်ပြောင်းသွားပြီစနစ်ပြောင်းသွားပြီကဘာကြီးကိုကြည့်ကဘာကြီးကိုကြည့်အင်္ဂလိပ်စာမတတ်ဘူးတတ်တဲ့လူတွေနဲ့မေး revision ပြန်ခိုင်းဘာသာကဗမာလိုပြောနေပေနဲ့ AI ကအင်္ဂလိပ်လိုနိုင်ငံတကာဘာသာဘောင်းဆောင်နဲ့ revision ပြန်နေတာလူလူနားလဲလူလူနားလဲအဲ့တော့ပဲပြောချင်တယ်ပန်ဆယ်လိုရဲဖမ်းသွားတာကအကောက်ခွန်ဦးစီးဌာနကနေလောလောဆယ်ဆယ်သူ့ရဲ့စတိုးဆိုင်ငှက်ကင် project ကြီးနဲ့ဒေါ်လာတသန်းတန်အင်ကြီးကျမဝယ်ထားပါတယ်ကျမဝယ်ထားပါတယ်နော်ကျမဝယ်ထားပါတယ်ကျွန်တော်တို့ခံစားရတာကျွန်တော်တို့ပဲသိရဲ့ဗျကျွန်တော်တို့တွေထိုးကျွေးခံရတယ်ကျွန်တော်တို့ထောင်ထဲမှာနှစ်နှစ်ပပဆဆနှိပ်စက်ခံရတယ်နော်ပြန်လိုက်လားကတော့ရတယ်ကောင်းမြောင်လိုက်ပြုံးသွားပြီဘုရင်ဟောဒုက္ခပဲမလို့ရတယ်အဲ့တော့ပြောချင်တာကဘာလဲဆိုတော့ကိုကိုကနားလဲကိုဘွားကိုတိကျွန်တော်ကခုစီးကျတဲ့တိုင်းကြအောင်ကိုဒီလားဟောအေးအဲ့တော့ပြောစရာပြောချင်တာကဘာလဲဆိုတော့လေဟိုငှက်ကင်ကိစ္စမနေ့ကငှက်ကင်ကိစ္စစိုးဝင်းနဲ့မင်းအောင်လိုက်ကွိုင်တက်နေတယ်အဲ့ဒါလေးကနည်းနည်းလေးပဲပြောပြရအောင်နော်စိုက်ကိုလေးထည့်ပေးလိုက်မယ်ဝမ်းသာစရာသူတို့ကြာပြိပခနောက်ကျွန်တော်တို့ဒီတရက်နေ့မှာ UNG ရဲ့အသုံးမချမှုတွေကိုကျွန်တော်တို့ဖွာမယ်နည်းနည်းထပ်ဖွာမယ်လိုင်းကောင်းတဲ့အချိန်မနက်ခင်းပဲဒီလိုခြေနောက်ပဲကျွန်တော်ကလိုင်းရဒီမနက်ခင်းဆိုကောင်းတယ်ညခင်းဆိုတိုင်ပတ်ဘာမှလုပ်လို့မရတော့ဆယ်နိုင်နောက်ပဲပြန်ကောင်းတယ်သိတယ်မလားအဲ့လိုဖြစ်နေတာလိုင်းကမြင့်ဆက်တက်လဲအဆင်မပြေဘလို့မှအဆင်မပြေဘူးအဲ့တော့အဆင်မပြေတော့ကျွန်တော်လည်းဒီတိုင်းလေးပဲရှားတဲ့ချိန်လေးပြောတာပဲကောင်းတယ်ကျွန်တော်ပြောပြမယ်ဗျကျွန်တော်တို့နိုင်ငံမှာလေရွှေရှိတဲ့ဖရားမှအထင်ကြီးကြရဲရွှေရှိတဲ့ဖရားပေါ့နော်ဖရားဇီတီတရားအစရွှေရှိမှဖူးကြတယ်အလူကံတွေလည်းပို့ရတယ်အဲ့ဖရားတွေကသိလားအာအရှင်ဖရားမင်္ဂလာပါဖရားအရှင်ဖရားနော်ငါဖရားငါရှင်ဖရားကိုမဖူးရတာကြာပြီမိုးကုတ်စရာတော့ဖရားနော်ဦးကိုရမင်္ဂလာပါဝမ်းသာစရာတွေနောက်ထပ်လာတော့မှာဥအရှင်ဖရားအကြောင်းလည်းကြားတယ်ဘူခိုင်မင်းအကြောင်းလည်းကြားတယ်နော်အရှင်ဖရားတို့မှုကျင်တိုင်းမှုနေတာလုတ်ချင်တိုင်းလုတ်လားအရှင်ဘုရားတို့ကြောင်းကြားတယ်အဲ့တော့ပြောချင်တာကမနေ့ကဝက်လက်မှာဖြစ်တဲ့ပြဿနာနော်ဝက်လက်မှာဖြစ်တဲ့ပြဿနာဆရာကြီးတက်ပြုံတော့တက်ပြောဘုံပြောနေဟိုမေလိုးတရားမှမနက်ကပဲထုနေတောက်ချောက်နော်ဟုတ်တယ်ပြည်ပကျေးစားကအညာမှာရုရှားစနိုက်ပါတယောက်မိတယ်အဲ့ဒါ KIA ရှိမှမှတ်တမ်းရှိတယ်
အေးအေးမှာနှစ်ယောက်မိတယ်ဝီကန်နာစစ်တပ်လို့ခေါ်တယ်ကျွန်တော်ရုရှားကိစ္စကျွန်တော်စစ်ရေးတွေတိတ်မပြောချင်းကြီးမားကျယ်ပြန့်ပြီးလူတွေနားလဲအောင်ကျွန်တော်တဖြည်းဖြည်းချင်းနဲ့စစ်တပ်ရဲ့ရုံမှမှုတွေကိုရှင်းပြမယ်ရှေ့လျှောက်ပေါ့နော်လက်ရှိဘာလို့ NUG ကိုကျွန်တော်တို့ကဖိပြောနေရတာလဲဆိုတော့စဉ်းစားကြည့်ဤပညာဝင်ကြီးထင်လင်းအောင်နဲ့တနစ်ကိုဒေါ်လာ3သိန်းခွဲပေးရတယ်ဆော့ဝဲတွေသူ့ကင်ထားတယ်တက္ကနီရှင်ဘိုင်းဆိုပြီးတော့သူ့ပညာရှင်ပုံစံမျိုးနဲ့ငှားရတယ်။နွေဥပန်တွေခွေးဥပန်တွေပါတယ်သိတယ်မလားကြောင်ပန်ကြွက်ပန်တွေပဲဆိုတော့တခိုးပန်တွေအကုန်ဖွင့်တယ်။ကျွန်တော်ပြောတာဒီနွေဥပန်ကိုဘယ်နိုင်ငံကထောက်ခံတယ်ဆိုတဲ့ဟာကိုဘယ်နိုင်ငံကထောက်ခံတယ်ဆိုတဲ့ဟာကိုပြောရတာ။ဟုတ်ပြီ NUG KB နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကဒီဆိုတော့စစ်ကောင်စီနဲ့မပတ်သက်ချင်တဲ့ဘန်တွေချိတ်ဆက်မှုတွေနဲ့မပတ်သက်ချင်လို့ကျွန်တော်တို့လုံးကြရတယ်ပေါ့ဗျာ။ဆိုလိုချင်တာအဲ့ရကော်မရှင်ကားလေးတွေထပ်ရလို့ရှိရင်တော်လိုင်းတို့ရံမုံဝင်တစ်ခုဖြစ်မလားဆိုတဲ့မျှော်လင့်ချက်နဲ့လူတွေကအားပေးတာလူတွေကအားပေးတာအဲ့ဒါကိုဟိုသူတို့စိတ်ထဲမှာလူလူရသူတို့အားပေးတယ်လူလူရအားပေးတယ်လူလူရအားပေးတယ်ဒီအချိန်မှာလေမင်းအောင်လိုက်မအေးလို့မင်းအောင်လိုက်မင်းအောင်လိုက်မအေးလို့အားလို့မသာစိုးမရစစ်ခွေးပါညာလာရပါညာသိတယ်မလားအဲ့လိုအော်လူအထင်ကြီးရလူအထင်ကြီးရโอเคအဲ့တော့ကျွန်တော်တို့နိုင်ငံမှာစာချုပ်စာတမ်းကိုအတုပြုလုပ်လို့ရှိရင်အတုပြုလုပ်ရင်ရှင်းနေတယ်ပူနားလဲတယ်468 426 409 406အဲ့ဒါစာရစာတမ်းအတုပြုလုပ်မှုတွေပဲအမေရိကန်မှာအဲ့လိုမရဘူးလုံးမယ်ဆိုကျမဘယ်သူပါကျမဘယ်နိုင်ငံကပါကျမကဘလောက်ပိုင်ဆိုင်မှုရှိပါလဲဆိုတော့ပိုင်ဆိုင်မှုတွေကိုချပြရတယ်သူတို့နိုင်ငံမှာအခွန်စားတာဥပမာသူတို့နိုင်ငံမှာအခွန်ကျန်းတယ်နော်သူ့ပြည်တွင်းထဲကလူကိုဆိုရင်နိုင်ငံသားဆိုရင်အခွန်တစ်မျိုးနိုင်ငံခြားသားဆိုအခွန်တစ်မျိုးအဲ့ဒါသူတို့သိတယ်မပြောသေးတာမပြောသေးတာနားမလည်ဘူးမထင်နဲ့နားမလည်ဘူးမထင်နဲ့ငါတို့ကဥပဒေနဲ့ပတ်သက်ရင်လိုက်လေလာတယ်မသိမေးတယ်ငါတို့ကဘလို့ပြောမလဲကျွန်တော်တို့ပြဿနာကျွန်တော်တို့နိုင်ငံမှာလူတွေရတဲ့ဒီလိုဆုတ်ဆုတ်ပြပြနဲ့သံတောင်းစားရုံနဲ့ကောင်းဆိုအထင်ကိုမကြည့်ရဘူးတိတယ်မလားဒီကောင်ဆောက်ယူပါလေပြောရုပ်ကိုကြည့်ပါလားကွာချက်သိမရှိပါဘူးကွာမင်းရုပ်ကြည့်တာနဲ့သိပါတယ်ကွာတိတယ်မလားရုပ်ကြည့်တာနဲ့သိပါတယ်ကွာဒီကောင်ရုပ်ဆုတ်ပြတ်သက်သံတောင်းစားရုံနဲ့ဘယ်ကြောင်ထလာမှန်းမသိဘူးခံလိုက်လေခင်ဗျားတို့ခံလိုက်ခင်ဗျားတို့ခံလိုက်ဝမ်းသာတယ်ခင်ဗျားတို့ဘုန်းနေတယ်ရှုံးပြီစာချုပ်တွေလည်းရှုံးပြီတဘောပေါလားမသိဘူးစပင်းမညက်ဘူးတော်ရင်ပြီးမှညက်မယ်အရှိသားမှာเนาะဒီတော်ထဲမှာစပင်းညက်ဆရာမရှိဘူးညက်တဲ့ဆရာဟိုက PDF ကဆိုတော့အဆင်ပြေဘူးကျွန်တော်နဲ့เนาะကျွန်တော်မပတ်တော့ဆိုမပတ်တော့ဘူးသူညက်မပြုံးပြမယ်နှုတ်ဆက်မယ်ခေါ်မယ်တလောက်ပဲမပတ်တော့ဘူးမပတ်တော့ဆိုဘာမှမပတ်တော့ဘူးကျွန်တော်ရှင်းတယ်ကျွန်တော်နေတယ်ရှင်းတယ်เนาะအဲ့တော့တခုပြောပြရမယ်ကျွန်တော်တို့လက်ရှိချိန်မှာเนาะလက်ရှိချိန်မှာပြည်သူတွေလည်းမအားနဲ့တော့နော်ဒီကောင်မကဒုက္ခပေးမှာဘာလို့ဒီကောင်မအရှိရာပိတ်ထားထမင်းကြီးကပြီးတော့အနောက်ကကောင်တွေကလင်ကချစ်ကြတော့ဟီဟာဟာနဲ့တိုက်ဝဲကားဝဲစီတုံဒီမှာထိုင်ဖာချရက်တော့ဘားထိုင်တဲ့ကောင်တွေလည်းပြောင်းနေတယ်ရှာလို့မတွေ့ဘူးပြောလဲရုံမမမော်တာလေအဲ့တော့ခေါင်းအရင်စပြူပါတယ်ခေါင်းထင်းရင်အကုံစားနော်ခေါင်းထင်းရင်အကုံစားကိုဘွားကိုတွေးတာတော့ကျွန်တော်တို့ကခေါင်းထင်းရင်အကုံစားနော်အဲ့တော့အချိုးလေးတွေပြင်ကြပါအချိုးလေးတွေပြင်ကြပါအပြောလေးတွေပြောင်းကြပါလက်တွေ့လေးတွေလုပ်ပြကြပါလို့ပြောချင်ပါတယ်အဲ့တော့လိုက်ကလွန့်ချင်လွန့်လွန့်တာမဟုတ်ဝမ်းတာလို့ရမ်းဝမ်းတာလို့သူများတကာတွေလေမိသားစုတွေစားမနိုင်အိတ်မနိုင်နော်သူများတကာတွေလှုပ်ကြံခံရတက်ဖြက်ခံရသူများတကာတွေစစ်စေးခံရသူများတကာကိုဒလန်လို့ဆွဆွဲတဲ့အခါမှာပြုံးပြုံးကြီးတော့အာဖလားကြီးကန်ပြီးတော့သိတယ်မလားတယ်မလားဖလာကြီးကန်ပြီးတော့အာမပြည့်နေညာပြည့်လာကြပါထဲကြပါလူခံပါလေပါညာသိတယ်မလားအဲကျမတို့ထဲပါကျမတို့ထဲကြပါကျမတို့ထဲပြီးပါကျမတို့ငှက်ကင်ရမယ်ချက်ကင်ရမယ်သိတယ်မလားငှက်ကင်ရမယ်ချက်ကင်ရမယ်ကျမတို့ထဲပြီးကြပါအခုပြေးမလို့တာမဟုတ်ဘူးသူခေါ်ရဲခေါ်ဆင်းနေပြီဆိုတဲ့အခုတွက်ကြည့်ဒီမှုတွေကျွန်တော်၃လတည်းကကြိုပြင်လာတာသုံးလားတည်းကရှင်းနေတဲ့တိုင်မင်းမှာသုံးလားတည်းကကြိုပြင်တာကသူမသိလိုက်ဘူးသူ့ကိုဒုံးဆိုဒီကနေတော့ကာတန်လေးနည်းနည်းလေးတွဲကြည့်တာ
ကာနယ်လေးတွဲကြည့်တာဒုံထားထားဆိုတော့တိတယ်မလားဘီလေးထိုးဆိုကာနယ်တွဲကြည့်တာပါအနီထိမှသူကအနီထိမှကျန်တဲ့အလုံးထိုးလို့ရတာလေအနီကိုမတင်ဖောင်းတယ်အမှတ်လျှော့တယ်တိတယ်မလားလေတမန်နှမတ်သုံးမအဝါလေးအနီကိုမထိပဲနဲ့အဝါလေးကိုသိရင်တမန်နှမတ်တိတယ်မလားဘီလေးထိုးပူးတဲ့လူတွေသိတယ်ကျွန်တော်တို့ကတော့ဘီလေးအကြောင်းတိတ်တော့နားမလဲဘေးနားလိုက်ကြည့်လို့နားလဲတာတော့နော်အဲ့တော့ကာနယ်တွဲတာအဲ့တော့ကာနယ်တွဲတာတော့ထိသွားပြီကာနယ်ကတော့ဆောနာပြောဆိုဟိုစတားကိုစားမှလားနော်အမဲဒီ၈ဒီကိုစားမှလား၁၀ဒီအစိမ်းဒီလေးကိုစားမှလားနော်နံပါတ်၄ပန်းရောင်လေးကိုစားမှလားနံပါတ်၅အနီရောင်လေးကိုစားမှလားဟုတ်လားအရောင်လေးရှိရလေတရောင်ပြီးတရောင်စားမယ်သူတို့ပြောတယ်တလိုင်းပြီးတလိုင်းဆိုတော့ခါလောင်းရှိတာမဟုတ်ဝယ်ထားတာဝယ်ခိုင်းတယ်တမင်သက်သက်ဟိုကနေတမင်သက်သက်တကူတကပို့ခိုင်းလိုက်တာအမအစ်စ်လေးအစ်စ်လေးအမအစ်စ်လေးစောင့်မကလို့ရေခဲကြောင်ရောက်မယ်လို့နော်အဲ့ဒီအိမ်ဒီကောင်နောက်ရေခဲကြောင်ရောက်အောင်ရေခဲကြောင်နဲ့ရမယ်ရေခဲကြောင်နဲ့ຫນွေဦးတော်လန်ရေးလေຫນွေဦးတော်လန်ရေးဆိုတော့ຫນွေဦးတော်လန်ရေးနဲ့တူအောင်ရေခဲကြောင်ရမယ်ရေခဲကြောင်ရမယ်ရေခဲကြောင်ရေခဲကြောင်နော်ဖလားလည်းမရှိဘူးရေခဲကြောင်ပဲရောက်မှရမယ်အမမင်းတို့မာတိတ်ပြီးတော့ဖင်ရတယ်ဆိုလို့ရှိရင်အမကြီးတိတ်ပြီးဖင်ရတယ်ဆိုရင်မဟာအဲ့ဒါ G3 G လို့ခေါ် G3 G G3 G ပန်းအိုးလေးလာရနော်သိလားပန်းအိုးလေးခွေးပြစ်လိုက်တာသိတယ်မလားပန်းအိုးလေးပန်းအိုးလေးနော်မင်းတို့အဲ့လိုပန်းအိုးနဲ့ကြုံမှာပြီးရင်မတော်ချင်းထဲ့လာလူတို့ကိုစိတ်ဆင်းရအောင်ဘာလို့လှုပ်တာတော့လူတို့ကိုစိတ်ဆင်းရအောင်လှုပ်ထားတယ်အေးအေးပြအောင်လှုပ်ထားတယ်အမှန်တရားပြောတဲ့လူတွေအကုန်လုံးကိုညောင်းနေပို့ထားတယ်ထပ်ပြောပြမယ်ကျွန်တော်တို့တောင်ပိုင်းမှာစပြီးတော့ UNG နဲ့ဆွေးနွေးတယ်ပရမသုံး CRP နဲ့ဆွေးနွေးတယ်ကျွန်တော်တို့ကအနိုင်ရလွတ်တော်ကိုယ်စားလှယ်တွေပါတဲ့အဲ့ဒီကိစ္စကိုတရက်နေ့မှပြောမှလीဘာလို့ကြိုပြီးလက်မေးနေတာမမေးနဲ့မကြိုက်ဘူးเนาะတရက်နေ့မှပြည့်ပြည့်စုံစုံနားထောင် NUG နဲ့တောင်ပိုင်းနဲ့ဘာကွာွားတာလဲလို့တိုင်းရင်းသားနေနဲ့ဘလို့လို့အလံဝေးွားတာလဲလို့တရက်နေ့မှနားထောင်အကုန်ပြောမှာเนาะပောက်ကွဲတယ်ပောက်ကွဲတယ်တကယ်စိတ်မကောင်းဘူးလေစိတ်မကောင်းဘူးငါစိတ်မကောင်းဘူးငါတို့လည်းငိုတက်တာပေါ့ဟာမျက်ရည်လေးတော့ဝဲတက်တာပေါ့ဟာလှုပ်ပြတက်တာပေါ့ဟာလိန်တက်တာပေါ့ဟာဘာလို့မတော့ပြည်သူတွေရဲ့ချွေးနှဲစာလေတကယ်မျောလင်းချက်ကြီးကြီးနဲ့မြန်မာနိုင်ငံကြီးကိုပြောင်းလဲခြင်းလို့ခင်အဆက်ဆက်အာဏာယူတွေရဲ့ဖိနှိပ်ချုပ်ချယ်ခြေလှယ်မှုတွေတိုင်းရင်းသားပြည်သူတရားလုံးခံနေရတာနင်တို့တူတွေနင်တို့တစုတည်းခံရတာမဟုတ်ဘူးနင်တို့ကလက်ပေးလက်ယူတွေနဲ့နင်တို့ခိုးလို့လိန်လို့ဖတ်လို့မရလို့ညီတို့ကပောက်ခွဲတာပြည်သူလူလူကဖိနှိပ်ခံလို့ပောက်ခွဲတာမတူဘူးမတူဘူးเนาะနားတယ်လားခင်ဗျားတို့တတိတာခင်ဗျားတို့လာတော့မှာခင်ဗျားတို့တလိုင်းပြီးတလိုင်းမဟုတ်ဘူးခင်ဗျားတို့တယောက်ပြီးတယောက်စားမှာကြောက်ကเนาะဖော်မှာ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 မဘူးလေဖော်မှာဖော်မှာဖော်မှာပြည်သူတွေမညံ့ညနဲ့တော့ဖော်မှာဖော်မှာအပြံမဘာဖြစ်လဲဆိုတော့ live အစဆုံးမှာနားထောင်เนาะသူ့ကိုလောလောဆယ်အခွန်ဦးစီးဌာနကနေဖမ်းသွားပြီးခေါ်စစ်နေပြီးနောက်ပြီးရင် FBI နဲ့ခေါ်မေးတော့မယ်နောက်ပြီးလက်နက်မှုတွေဘိုးနှကားကိုကျမကလက်နက်တွေဗလန်လက်ပေးလိုက်တာ MOD တက်ရင်ကိုဘလို့ចောင်းချလိုက်တာကျမတို့ကဘလို့ဖြစ်တာညာလို့ဖြစ်တာ UNG ဘာလို့အတံမထွက်ရလဲသိလားဘာလို့ तू ပြော तू ကဖော်ကောင်လုပ်တာလေနိုင်ငံတကာမှာလည်း UNG ဆိုတာဘာမှမဟုတ်ဘူးကျွန်တော်ပြောခဲ့ပြီး NGO အဆင့်ပဲရှိတယ်အဲ့တော့စောက်ပြဿနာအကြီးတက်ပြီနော်သဘောပေါက်လားအေးတောင်ပိုင်းကိုသဘောကြရမယ်တောင်ပိုင်းမှာဆောက်ယူတွေတရားအောင်မှမရှိဘူးမလုံရင်မလုံဘူးလို့ပြောပြီးရှင်းရှင်းလေးတောင်ပိုင်းကငြိမ်နေတာအကောင်းငြိမ်နေတာမဟုတ်ဘူးနှစ်ပေါင်း80နှစ်ပေါင်း80တိုင်းရင်းသားအချင်းချင်းထဲမှာကရင်ချင်းချင်းရံပေးတိုက်ထားတယ်ကရင်တပ်ဖွဲ့ချင်းချင်းရံပေးတိုက်ထားတယ်နော်ကရင်ပြည်သူတွေကြားမှာနီပင်းကတစ်မျိုးစစ်အုပ်စုကတစ်မျိုးနဲ့တွေးတို့လှုပ်ဆော်ထားတယ်ဒီကြားထဲဘာသာရေးမှိုင်းနေပါပါလာတယ်ကရင်တွေခံစားရကြံရင်ပတ်ကြည့်နေကျွန်တော်တို့မှအိမ်တော်မွေးနိုင်ဘူးဒီနေ့မိုးအုပ်နေတာဆိုင်ဆိုင်ရေဘူကောင်းနေဆောက်ယူတွေဆောက်ယူတွေယူစားခင်ဗျားတို့ရှက်ဖို့မကောင်းဘူးမြန်မာနိုင်ငံမှာဥပမာတွေပြောရရင်တပုံတစ်ခေါင်းကြီးဗျတပုံတစ်ခေါင်းကြီးတခိုးကခိုးပါတယ်လို့ဘာလို့မှဝင်မခံဘူးဒါပေမဲ့တခိုးကခိုးပါတယ်ဆိုတာဝင်ခံတာပန်ဆယ်လူတယောက်ပဲရှိတယ်ဝမ်းသာတယ်ပန်ဆယ်လူကတတိရှိတယ်နော်ကျမအိမ်ဝယ်တယ်ဒေါ်လာသန်းနဲ့အိမ်ဝယ်တယ်ရှင်တို့ဘာလုပ်လဲဘာဖြစ်လဲကျမမှာဘာတွေနဲ့ညာတွေနဲ့သိတယ်မလားနယူးယောက်ရဲ့တရုတ်တန်းမှာဟုတ်တယ်ပြစ်တစားလှုပ်ဆိုင်တော့အဲ့လောက်ကြေးမရဘူးအဲ့လောက်ကြီးနှစ်နှစ်သုံးနှစ်အတွင်းမှာမချမ်းသာဘူးသဘောပေါက်လားဆောရဆိုလို့ကျင်တာတညအော်ဒါ9ယောက်ပဲရအောင်ဒေါ်လာ100ပဲထားအောင်ဒေါ်လာ900ပဲရမှာဟာတကယ်ရှယ်ကောင်းတဲ့ခါကျတော့ဒေါ်လာ1000ပေးအောင်ဒေါ်လာ9000ပဲရမှာ
တနေ့ကိုထော်တာ9000ဗျာဟုတ်လားတနေ့လုံးဆိုလို့ရှိရင်တော့ကျွန်တော်တို့ယုံယုံပါဗောဒေါ်လာတသိန်းခွဲလေယုံပါဗောမြန်မာအဲ့ဆော့လာပြောအမေရိကန်ရဲ့အမေရိကန်နယူးယောက်ဝါရှင်တန်ဒီစီရဲ့တရုတ်တန်းနေမှာအဲ့လိုရှိလို့လားသူတို့ချောတဲ့လူတို့ဈေးရပါမလားကျွန်တော်မိုက်ရိုင်းတယ်နော်ကျွန်တော်တကယ်မိုက်ရိုင်းတယ်ကောင်ဒဲလဲစိန်ခေါ်တယ်ကောင်စောက်ကုလည်းမဆိုင်ဘူးမြန်မာနိုင်ငံမှာဖြစ်ပေါ်သွားတယ်သူ့ရဲ့ကလင်ကကြစ်ကြမှုတွေအများကြီးကျွန်တော်တို့မပြောသေးတာຫນွေဦးတော်လိုင်းနဲ့ပတ်သက်ပြီးလိန်စားတဲ့ဟာပဲကျွန်တော်တို့ဖော်သေးတာကျွန်တော်ပြောရချင်းသေးခင်ဗျားတို့နိုင်ငံတကာမှာရှိတဲ့ဗမာလူမျိုးချင်းချင်းကိုဗမာလူမျိုးတိုင်းရင်းသားတွေပါပါသေးတယ်သူတိုင်းရင်းသားတွေတိမအူကြောင်ကြားဟိုရောင်ရောင်ဒီရောင်ညီဘောရောင်ရောင်တိုင်းရင်းသားတွေပါသေးတယ်အဲ့ဒီတိုင်းရင်းသားတွေပါလင်ခန်းရတာလေဘာလို့ဒီလိုမျိုးလိန်နေရင်သိနေခင်ဗျားတို့နိုင်ငံတကာရဲ့အခြေအနေလည်းသိတယ်နိုင်ငံတကာရဲ့ပုံစံလည်းသိတယ်ဒီຫນွေဦးဘဏ်ဆိုတာကြီးကဖြစ်နိုင်မှာမလားစဉ်းစားလေဘယ်နိုင်ငံကဒီຫນွေဦးဘဏ်ကြီးကိုတော့ကျမတို့တော့ဟိုစုရှယ်ယာတွေနဲ့နိုင်ငံတကာပညာရှင်တွေနိုင်ငံကစီးပွားရေးရင်းနှီးမြှုပ်နှံပြီးပူပွဲလှုပ်ဆောင်ပါလေဆိုပြီးတော့ UNG ကဘယ်တော့ထုတ်ပြန်ခဲ့ဘူးလို့ရှိလို့လေကိုငချင်းချင်းနေကြတာလေကိုငချင်းကိုကိုချင်းနေကြတာလေငါတို့ငချင်းကကောင်းတယ်ငါတို့ငချင်းကကောင်းတယ်မလုံနဲ့ခစ်ကြီးပြောင်းသွားပြီစနစ်ကြီးပြောင်းသွားပြီနီးပညာတိုးတက်သွားပြီကဘာကြီးလိန်လို့မရတော့ဘူးလူတွေကိုလိန်လို့ရမယ်ကျွန်တော်တို့နိုင်ငံမှာလူတုံးတွေများတဲ့အတွက်မလို့လူပိန်းတွေများတဲ့အတွက်မလို့ခံလိုက်ဘွမ်းသာတယ်စိတ်မကောင်းစိတ်မကောင်းဘူးโอเคအဲ့တော့ထလာအောင်မယ်လူသက်သမားတွေကိုဖတ်ထားပေးတဲ့လူတွေမရင်းကောင်တွေကိုဖတ်ထားပေးတဲ့လူတွေမရင်းကောင်တွေကိုဘိုင်ကိုရေးပေးတဲ့ကောင်တွေလူသက်သမားတွေကိုဘိုင်ကိုရေးပေးတဲ့ကောင်တွေတတိထားတတိပေးလိုက်ပြီနော်ခင်ဗျားတို့တွေကိုငချင်းကိုချင်းပြီးတော့ကိုလူမျိုးကိုကိုတတ်ခိုင်းပြီးတော့အားရဝမ်းသာပြုံးပြုံးကြီးပျော်ရဲတာဘလို့တတိတွေနဲ့လဲဗျာဘလို့တတိတွေနဲ့လဲဗျာကျွန်တော်တကယ်စဉ်းစားလို့မရလို့ပါဒီနိုင်ငံမှာလေလူတွေကလေသိလားမလားဒီနိုင်ငံမှာလူတွေကလေဆောနာပြောသလိုစတိတ်ကော်လန်နဲ့စတိတ်ကော်လန်နဲ့သိလားမလားစတိတ်ကော်လန်နဲ့ပင်နီးတကားကားနဲ့ခေါင်းကြော်လင်းနောက်ပြောင်းလင်းဖီးတော့လုံးဝစပယ်ဒီမှာညာနေသိလားမလားမြန်မာနေပါရန်ဘရန်နယူးတွေဝေလိုက်လို့ရှင်ဆရာကြီးလုံးဝလေးစားပါတယ်အာမိုက်တယ်ကွာသိလားမလားအဲ့လိုလူတွေများဟာတယ်စိတ်မကောင်းတခါညာကတဝပုံမြင်ကြားဘူးတယ်မလားတချို့အဲ့ပညာတတ်လူစမ်းစားတယ်မလားမိတ္တပလနိကာရဲ့အဲ့ကတဝပုံမြင်ကိုတေချာနားတောင်ရတဲ့ဆောက်ယူတွေရှိတယ်သူတို့သိတယ်ဒါပေမဲ့သူတို့ထုတ်မပြောဘူးဟမ်ထုတ်မပြောဘူးသိတယ်မလားခင်ဗျားတို့ဘလောက်ထိရုံမှမလဲဆိုကျွန်တော်ဆောက်ကြည့်မယ်ခင်ဗျားတို့ဘလောက်ထိရက်ဆက်မလဲဆိုကျွန်တော်ဆောက်ကြည့်မယ်အဲ့တော့ PDF ညီကိုတွေလည်းကျွန်တော်ကျေးဇူးတင်တယ်ကျွန်တော်တို့တော်လိုင်းရဲဘော် local pdf pdf ပါကပတကယ်စေတနာတိုင်းပြည်ပေါ်မှာရင်ထဲကနေပါပြီးပြည်သူလူထုကိုတကယ်ချစ်တဲ့ pdf ဒီပါကပတွေကျွန်တော်လက်တွဲမယ်ဒါပဲအားပေးမယ်ထောက်ခံမယ်ဝိုင်းရမယ်ဒါပဲကျန်တဲ့ကောင်စိတ်ကိုဝင်သားတာမင်းမမင်းအမှုပြုဘုံမဲပိုင်ပိုင်လင်းမြဲမဲလားငါတို့လက်ချချစောက်ခွေကိုမဆိုင်တာကျန်တဲ့လူလာခဲ့ကျန်တဲ့ပုံစံနဲ့ချင်းချောက်ဒါနဲ့ချင်းချောက်ပြီးဝိုင်းရင်တော့မင်းချင်းချောက်ပြီးွားရင်စီမထည့်နိုင်ရင်တော့မင်းပြဿနာနဲ့မင်းငါတို့ကတော့စီကိုတဆုံးထည့်ပေးမှာသူများတကောက်ကိုချင်းချောက်ရတာလွယ်တယ်ချင်းချောက်တာလွယ်လွယ်လေးဒါပေမဲ့အဲ့ဒီဥစ္စာကိုတာဝန်မယူရဲရင်တော့မင်းဘွားတို့မင်းတို့ဘွားတော့မင်းတို့တွေးဒါလောက်ပဲပြောမယ်နောက်တစ်ချက်ကကျွန်တော်တို့ဒီနိုင်ငံမှာဖြစ်နေတဲ့အဖြစ်အပျက်တွေအကုန်လုံးပေါ့နော်စိတ်လည်းမကောင်းဘူးစိတ်မကောင်းတော့စိတ်မကောင်းတချို့ကတွေကျွန်တော်တို့လက်တွေကြည့်နေတည်နေလက်တွေကြည့်အတန်တိတ်တပိတ်လောက်ကြပါတယ်လူလူကအတန်တိတ်တယ်ဘာမှမဖြစ်လာဘူးလူလူကရင်ထဲမှာစေအုပ်စုကိုမကျင်တတ်တော့ဘူးစေအုပ်စုကိုမကျင်တတ်လေသူတို့ကပိုဝမ်းသာလေဘာလို့ဆိုအလှကံများများရလေကျွန်တော်တို့လူလူကတည်းကမလုပ်ဘူးကွာမလုပ်ဘူးကွာမင်းတို့ဟေ့အဲ့နေကြမှာမလုပ်ဘူးကွာငါတို့ထမင်းနဲ့စားမယ်လမ်းမောင်းနဲ့ရှောက်မယ်သွားမလုပ်ဘူးကွာမင်းအွန်လိုင်းလည်းလက်မကောင်မင်းတို့လည်းလက်မကောင်ပြောလိုက်ရှင်းရှင်းပြောလိုက်ပြီးပြီပေါ့ဘာတွေတွေးဝေးနေတာသူများမြောက်ပေးနေလိုက်မြောက်ပေးလိုက်လို့လို့ရှိရင်နိုင်ငံတကာမှာမသိရင်အာသူတို့ပြည်သူလူထုတရားလုံးထောက်ခံနေတယ်တိရမလားအဲ့ဒါကို proposal ယူတဲ့ကောင်လေးခွေးမသားတွေကတံပုံးတီးခိုင်းလိုက်ပါဇက်ပိတ်ခိုင်းလိုက်စန္ဒပြခိုင်းလိုက်လုပ်နေတာမသိတဲ့ကောင်ကတော့လုပ်ရင်လုပ်မှာပေါ့ကျွန်တော်တို့ကတော့စိတ်ဝင်စားလို့တဲ့ကျွန်တော်တို့လက်ခိုင်းလို့လည်းမရဘူးနော်အဲ့တော့အားလုံးကျေးဇူးတင်တယ်တခိုးတွေကလင်ကကြစ်တွေကိုဖော်ထုတ်နိုင်ကြပါစေဆက်အနာချင်းစနစ်ကတကယ်အမြင့်ပြက်မှာကျွန်တော်တို့မှာနှစ်ချက်ပဲရှိတယ်နိုင်ငံရေးကပြောင်းလဲရင်ပြက်ပြက်သားသားပြောင်းလဲရမယ်စီရေးကပြောင်းလဲရင်ပြက်ပြက်သားသားပြောင်းလဲမယ်ဒီနှစ်ချက်ပဲကျွန်တော်အကောင်ထဲမှာရှိတယ်အ
လူတို့ကိုကိုစားပြုလာတဲ့တော်လိုင်းဖြစ်တဲ့အတွက်လူတို့ရဲ့အခြေအနေလူတို့ရဲ့ထောက်ခံမှုတွေနဲ့လူတို့ရဲ့လူဝင်ဆန္ဒတွေပဲအမြဲဆောက်ကြည့်တယ်နော်အဲ့တော့ကျွန်တော်တို့ပြည်သူလူထုကလည်းစိတ်မပြတ်နဲ့ဒါအခုတခိုးတွေပေါ်လာပြီဆိုတော့ဘသူကတခိုးဘသူကလူဆိုးဘသူကငပွားအတိတ်မှာဘယ်ကောင်းငါကြောင်ဆိုတာသိသွားမယ်ဒါနဲ့အဲ့ဒီလူတွေကိုလည်းကျွန်တော်တို့အပြစ်ပြောလို့မရဘူးဘာလို့ဆိုတော့ကျွန်တော်တို့တိုင်းပြည်မှာလေမုတ်စီကျော်နှခမ်းပန်းနာဘယ်နာမှမသိပဲနဲ့မျှော်နေတဲ့လူတွေတည်းရှိသလိုစားရမှာလဲဟိုသာတဲတဲ့ချက်ချက်လွတ်ပြမှာလဲစီတုံဝင်ဝင်ဝါသားတော့ဦးမြေကြီးတဲ့ကြာပြီးပြန်ကောက်ထားတဲ့ပုံစံမျိုးဖြစ်နေတာရေးဆေးပြီးမှစားလို့ရမှာအဲ့တော့ဘလူနီနဲ့ဆေးကြမလဲအဲ့ဝါသားတော့ဦးယူနော်အမဲသားကြိုက်တဲ့လူကတော့အမဲသားပေါ့ဗျာကိုစိတ်တော့မမှတ်လိုက်စားကြလေးတစ်ခုတော့မှတ်လိုက်အမဲသားပဲကြိုက်ကြိုက်ဝါသားပဲကြိုက်ကြိုက်စိတ်သားပဲကြိုက်တတတမားဆိုတော့တခွားသီးပေါ့ဗျာနော်အဲ့တော့ပြောချင်တာကအဲ့ဒီတပိတ်ကိစ္စတွေလည်းကျွန်တော်ပြောပြအောင်မတိုင်းသားဒေသမှာပန်းတပိတ်တို့ဟိုဗဇက်ပိတ်တို့ဘာတို့ညာတို့ဟိုအာဇာနီးနေတို့ဒီဘာနေတို့လည်းလောက်တယ်မပြောဘူးတိုင်းသားတွေခွင့်လွှတ်ထားတယ်ကျွန်တော်တိုင်းသားတွေသဘောထားကြည့်တယ်လူငယ်တွေပြောပါစေလောက်ပြီးတယ်သူတို့ချင်းချင်းဖြစ်တဲ့ပြဿနာဒါမှတိုင်းသားကိုဆွဲထည့်တယ်တခါညံ့သိတယ်မလားအဲ့တော့ကျွန်တော်တို့လည်းလောကကံရတယ်လူကြီးတွေလည်းတော်တော်ခက်ခဲလူကြီးတွေတော်တော်ခက်ခဲမင်းကတကွက်ပြလိုက်တယ်နော်တကွက်အမိန်နာခံမှုလို့ခေါ်တယ်စီကန်းသေးဝတ်မှုရဲ့အမိန်နာခံမှုရဲ့အဲလိုအပ်တဲ့ဆွမ်းတော့ဆိုတော့စိုက်ဖာပေါ့ဗျာဒါတော့ထားလိုက်ဒါစီရေးလက်ဝတ်ချက်အရကျွန်တော်ပြောလို့မရတဲ့အတွက်မလို့နော်โอเคအဲ့တော့ကျွန်တော်တို့ကပါလဲဆိုတော့ကျွန်တော်တို့ဒီတောင်ပိုင်းမှာကအကောင်ကြီးကြီးပဲစားတယ်ငကျင်းတော်မှာရွှေဝါငကျင်းတို့တဲ့လားငကျင်းကောင်းပွားတော်တိတ်မစားဘူးရွှေဝါငကျင်းတို့မြင့်ကတန်တို့ပဲစားတယ်ကျွန်တော်တို့ကငါးစုကောင်းကောင်းလေးတဲ့မလားအာပီတူးငါးရေမစားဘူးတဲ့လားငစင်ဟန်တို့ဘာလို့မစားဘူးသေးတို့နော်ရွှေဝါငကျင်းတို့တော်တော်ဆိုတော့ငဖယ်ဆိုတဲ့အကောင်ကြီးကြီးပေါ့ချစ်လို့ကောင်းမဲ့ကောင်းလေးကျလန်ဒါအများကြီးပါမကောင်းလေနော်အဲ့တော့စဉ်းစားကြပေါ့ညီကိုတွေနော်ကျွန်တော်တို့ကတော့ညီကိုတွေကိုအားပေးမယ်အမှန်ကန်တဲ့ကောင်တွေထောက်ခံမယ်မမှန်ကန်တဲ့ကောင်တွေကိုဘလူနီးနဲ့ဖယ်ရှားမှာလည်းပဲစဉ်းစားမှာဒါပဲโอเคအဲ့တော့ကျွန်တော်တို့တိုင်းရင်းသားပေါ်မှာတော့အထင်သာမသေးကြနဲ့တောင်ပိုင်းဘာဖြစ်တယ်မြောက်ပိုင်းဘာဖြစ်တယ်မပြောနဲ့ဘာမဝေဘန်းနဲ့ကျွန်တော်အများနဲ့ပြောမဝေဘန်းနဲ့တိုင်းရင်းသားတွေမဝေဘန်းနဲ့တိုင်းရင်းသားတွေကအချိန်တိုင်းဘယ်နေရာမှာဘယ်အချိန်မှာဘာလုပ်ရမှာဆိုတော့သူကလည်းသူသိနိုင်ငံရေးကဘလူကစားရမလဲစီရေးကဘလူကစားရမလဲချင်းချင်းလေးတချို့ဟာတွေကကျွန်တော်တို့ကပြောလို့မရဘူး။တွားကြက်တယ်မီဒီယာဆိုတဲ့ကောင်တွေလည်း။အဖိုးဘာဖြစ်လဲညာဖြစ်လဲဒါကိုဘယ်လိုမြင်လဲဟိုလိုမြင်လဲသိတယ်မလား။ तू ထင်ထားတဲ့ဥစ္စာတွေရှောက်မေးတယ်။အစင်ပြူးလေ။အစင်မပြေဘူး။ပြောလို့မှမရတာမပြောဘူးပေါ့။အချိန်တန်မှကြည်လို့ပြောတယ်ချင်းချင်း။အင်တာနက်ခေကြီးဘာလို့စိုးရိမ်နေတာ။ရေဒီယိုနားထောင်တော့ခေတော်မလို့အင်တာနက်ခေကြီး။ရတယ်အင်တာနက်ဖြတ်လိုက်အောင်မပြဖြတ်လိုက်။ satellite တွေရှိတယ်။ inomat တွေရှိတယ်။ပြီးပြီးဘာလို့သေးလို့လဲလို့။အချိန်တန်သတင်းဖြစ်လာမှာပေါ့။ခု NUG ကလိုက်ပြီးရှင်းရှင်းလေးအရင်တော့ဆိုသူများတိုက်တဲ့တိုက်ပွဲလို့ဟိုမှာတိုင်းရင်သားပဲဖြစ်ဖြစ်တကယ်တိုက်တဲ့အဖွဲ့ရပဲဖြစ်မတင်ရသေးဘူးသူတို့အဲ့ဒီတပ်ပုံယူတော့အဲ့လေ NUG မှဦးဆောင်တော့ပါ PDN နဲ့ပါဖြစ်တယ်ဟာဟာဒီကောင်တကယ်တိုက်တဲ့ကောင်အသက်ပေးပြီးတော့ဟိုမှာလည်းရဲဘော်တွေကကြလို့စေးုံနေတော့မရောက်သေးဘူးအဲ့တကယ်မှဒဏ်ရာရတဲ့ရဲဘော်တွေတော့စေးမကူရသေးဘူးသူကအောင်ပွဲခံနေတယ်ဟာဒီပါဇက်ကပြောပြန်ပြီတရနေ့မှပြောမယ်အဲ့ဒီစကားလေးတရနေ့မှပြောမယ်အဲ့တော့စဉ်းစားကြည့်တခိုးတရိုးကန်းနဲ့တိုင်းပြီးမှာကျွန်တော်တို့ကနေနေရတယ်တခိုးတရိုးကန်းနဲ့တိုင်းပြီးမှာကျွန်တော်တို့ကနေနေရဓမ္မနောက်ခွေတွေများတယ်အသိဉာဏ်ဉာဏ်ပညာမရှိဘူးသူများမြောက်ပေးတိုင်းလောက်တဲ့လူလည်းရှိတယ်ကျွန်တော်ကသိတာပါဗျာမပြောတာရှုပ်ကိစ္စတွေသိတယ်မလားအဲ့တော့ကျွန်တော်တို့တိုင်းရင်းသားတွေကိုအထင်သေးတဲ့ကောင်တွေတိုင်းရင်းသားတွေရဲ့အဲပြည်နယ်ကြီးလွတ်မြောက်သွားတဲ့ခါကျတိုင်းရင်းသားတွေဘလို့ဖွံ့ဖြိုးတိုးတက်ဘလို့စီမံကိန်းတွေရှိတယ်ဟာအစားရှိတာစစ်တိုက်ရုံတွေမဟုတ်တော့ကျွန်တော်တို့တိုင်းရင်းသားတွေလူထုအတွက်ကောရဲဘော်အတွက်ကောနော်ကြံတဲ့ပြည်သူတော့ပါမမလိုက်ပါဘူးလားအေးမလိုက်ပါလေလိုက်ပါပြီလားလေနော်အဲ့တော့ဆိုလိုချင်တာကဘာလဲဆိုတော့ကျွန်တော်တို့ဒီနိုင်ငံမှာငပိန်းငတုံးတွေများတယ်ငပိန်းငတုံးတွေများတာဘာကြောင့်များလဲဆိုတော့ဟို9000လေးဘေး9000မှုထည့်ပေးလိုက်ဘေး1000မှုထည့်ပေးလိုက်ဟာမင်းပြောမြောက်ပေးတာဟာမင်းမဖို့မို့ကြီးတာ2000ပေးလိုက်3000ပေးလိုက်ဒီမှာခိုးရတာ300လောက်ရှိတယ်သူပေးတာ350တောင်မပြည့်ဘူးအဲ့လိုမြောက်ပေးတဲ့ကောင်တွေအကုန်လုံးသူ350မပြည့်ဘူးခိုးရတာ3000 300လောက်ရှိတယ်အဲ့တော့ဟိုအောက်ကောင်တွေကလည်းမမှတ်ထင်တာပေါ့သိလားမလားအာမစင်းစားတော့ဘူးစာမဖတ်မလေးလားဥပဒေမသိဘာမှန်းလဲနားမလဲဘသူကဘာလဲဆိုတာလည်းမသိတော့ဘူးရုပ်ကြည့်လိုက်တယ်နဲ့သရောင်းစားရုပ်ပေါက်တာနဲ့ဟာဒီကောင်သရောင်းစားဒီကောင်သရောင်းစားဆိုအော်တာကျွန်တော်တို့ကလည်းရှင်းရှင်းလေးသရောင်းစားရုပ်ပဲနေပါဘာလို့ဆိုကြီးကြီးကျယ်ကျယ်ခန်းခန်းနားဘာလို့မှလဲဗျာလူပဲဗျာအချိန်တန်သေးမှာပဲလေအရေးကြီးတာကိုယ်တမိုင်းနဲ့ကိုယ့်ရဲ့ရည်တိချက်မှန်မှုပဲလေမဟုတ်ဘူးလားဘာတွေလိုနေတာလဲဘာတွေအတကြီးနေတာလဲဘာတွေကိုစိတ်ဝင်စားနေတာလဲလာလာဘာပြင်တာနည်းနည်းအောင်လည်းပြင်တတ်တာပဲကိုကိုဒီမျက်နှာပြောင်းလိုက်တက်တင်သိတယ်မလားရုပ်ကြီးလှအောင်လှလို့ရတာပဲဒါနဲ့အဲ့ဒါတွေကပကသနာတွေဂုံတရက်တွေအမြင်တွေအပေါ်ယံတွေအဲ့ဒါမလေးလာဘူးအဲ့ဒါအနှစ်မဟုတ်ဘူး
ဒီကလူတယောက်ကဒီစကားကိုဘာကြောက်ပြောတာလဲဟုတ်ပြီလားလိန်နေကောင်ကလည်းလိန်သူကျမတို့ကဘာဖြစ်တယ်ကျွန်တော်တို့ကဘာဖြစ်တယ်နိုင်ငံတော်ကိုချစ်တယ်စေဝနာရှင်တော်လှန်ရမယ်ဒါအကောင်းဆုံးတော့ရွေးတစ်ခုဖြစ်တယ်အရွေးကိုရွေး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 တိတယ်မှာရွေးနေတာတောက်လျှောက်ရွေးနေတာဒါနဲ့ तू ကရွေးနေတာပြောနေတာဘာလို့ရွေးလို့ရွေးမှန်းမသိဘူးအဲ့ဒါကိုလေအဲ့စောက်ပိန်းနားမလဲဘူးစောက်ပိန်းအကြိုက်ပြောလို့ချင်းကြိုက်တယ်အဆင်မပြေဘူးလေအဆင်မပြေဘူးအတော်အဆင်မပြေတာအဲ့တော့နေမင်းညာမင်းနဲ့နော်တရောင်းစားရုပ်ပေါက်ပြီးတော့ပြင်းနေတဲ့ပေးခံမဲ့နေကိုလက်ခုပ်တီးပြီးအကျိုးဆုံးမှာနော်အဲ့တော့ပိုင်ဆိုင်မှုတွေသိမ်းပိုင်ဆိုင်မှုတွေသိမ်းပိုင်ဆိုင်မှုတွေသိမ်းထောင်ချပြီးရင်ပြင်းနေတဲ့ပေးလက်ခုပ်တီးအောင်မှာဒီနိုင်ငံကိုရောက်လာရင်နင်တို့ကနင်တို့ကငါတို့ပြောတာရွေးကောက်ပွဲကိစ္စနဲ့ပတ်သက်ပြီးကျွန်မကတရားစွဲမှာလို့ဘာလဲ NLD အာဏာပြန်ရအောင်တိုင်းရင်းသားတွေလုပ်နေတယ်ထင်လို့လားဟမ်NLD အာဏာပြန်ရအောင်တိုင်းရင်းသားတွေ PDF တွေအသေးခံပေးတယ်ထင်လို့လားစစ်အာဏာရှင်ကိုမကြိုက်တာ NLD တွေလည်းသူတို့စိတ်ဝင်စားဘူးဘယ်ပါတီမှလည်းသူစိတ်ဝင်စားဘူးသူတို့စိတ်ဝင်စားစစ်အာဏာရှင်အမြင့်ပြတ်တွန်းလှန်ဖို့အတွက်ပဲသူစိတ်ဝင်စားတာနော်အဲ့ဒါကိုပြောရမှာကကျွန်တော်တို့ကကျွန်တော်တို့ကနိုင်ငံကိုယ်စားလှယ်တွေဆိုတာဘာတွေတုံးမချက်ဘူးလားတော်လှန်ရေးပြနိုင်ငံရေးလုပ်နေတာမဟုတ်ပဋ္ဌာယိတလုပ်နေတာမဟုတ်နော်ရက်ဝဲကြက်ဖမ်းတဲ့ဟိုအပေးယူတွေလုပ်နေတာမဟုတ်အတိုးဆုပ်တွေနဲ့သွားနေရတာအဲ့ဒါနားလဲရမှာနားမလဲဘူးလူလိုမသိတာအဲ့တော့တိတဲ့လူတွေကလည်းမပြောပြအောင်မရှင်းပြဘူး။နော်အပေးယူနဲ့သွားနေတဲ့နိုင်ငံရေးမဟုတ်ဘူး။အပေးယူနဲ့သွားရင်တိုင်းရင်းသားရှင်းရှင်းလေးငါတို့ PDF တွေမောင်းထုတ်ပေးမယ်။ကွာအရာမင်းအောင်လဲငါတို့ကိုယ်ပိုင်လှုပ်လှက်ခွင့်ပေး။မင်းအောင်လဲပူတော်ပြော်သေးတယ်။လှုပ်ရက်လား။တိုင်းရင်းသားတွေလှုပ်ရက်လား။တိုင်းရင်းသားတွေနဲ့ဒီဗမာတွေနဲ့ဘာဆိုင်လဲ။တကယ်တမ်းစဉ်းစားကြည့်လေ။လူလူစဉ်းစားကြည့်လေ။ဒီအချိန်မှာတိုင်းရင်းသားတွေအပေးယူလှုပ်သွားလို့ရတယ်။လွယ်လွယ်လေး။ပြန်စဉ်းစား။ကျွန်တော်ပြည်သူတွေလည်းမပိန်းကြနဲ့တော့။တိုင်းရင်းသားတွေကနော်နော်တိုင်းရင်းသားတွေကအဲ့ဒါပဲဗျအဲ့တော့အားလုံးကျေးဇူးတင်တယ်ပြည်တွင်းခွန်ဦးစီးဌာနကနေပြီးတော့ဖမ်းလာတယ်စစ်ဆေးနေတယ်နောက်ထပ်တမှုအတွက်ကို FBI ကိုလွှဲဖို့အတွက်ကြိုးပြင်းနေတယ်နော်မင်းတို့အဲ့ဒီပန်ဆယ်လိုမြောက်ပေးတဲ့တဟိတ်မျိုးသွားတဲ့ရှေ့နေတွေဘာလို့မလဲစောက်ကြည့်ပါတကူအားပေးတဲ့လူတွေနိုင်ငံတကာကလေဘင်လာဒင်နဲ့ပေါင်းရင်ဘင်လာဒင်ရဲ့ပေါင်းပါလို့သတ်မှတ်တာနော်အဲ့တော့တည်လားဘင်လာဒင်နဲ့ပေါင်းရင်ဘင်လာဒင်ရဲ့အပေါင်းပါလို့သတ်မှတ်တာနော်ဆာဒမ်ဟူစင်နဲ့ပေါင်းရင်ဆာဒမ်ဟူစင်နဲ့တွဲပြီးဓာတ်ပုံရိုက်ထားရင်ဆာဒမ်ဟူစင်ရဲ့ပြောလာတဲ့စကားတွေကိုလက်ခံထားရင်ဆာဒမ်ဟူစင်ကိုထောက်ခံထားရင်ဆာဒမ်ဟူစင်ရဲ့အပေါင်းပါတွေလို့သတ်မှတ်တာနော်ဒါတွေခင်ဗျားတို့သိပါလေဗျာတိတိနဲ့မပြောတာမရှင်းပြတာသိတယ်မလားခံလိုက်ဝမ်းတာရခံလိုက်တော်တော်လေးဝမ်းတာတယ်ကျွန်တော်နောက်တော့မဟုတ်ဒီသမင်းတော်မစားရသေးဘူးမလှဖေးပဲစွတ်တော့၃ခွက်လာမသိရှိပျော်လို့ပျော်လို့နော်ကျွန်တော်ပြောရင်အဲ့လိုဆက်လေးတွေတောက်တယ်လက်ဖက်တွေတောက်တယ်ပျော်လို့အဲ့တော့အားလုံးကျေးဇူးတင်ပါတယ်ကျွန်တော်တို့ပြည်သူလူထုတွေမအားကြပါနဲ့တော့ကျွန်တော်တို့တိုင်းပြည်ပြန်လဲတိဆောက်ရေးအတွက်လည်းမှာလဲတကယ်ပညာတတ်လူထမ်းစားရေလိုပါတယ်ပြီးတော့ပညာတတ်လူထမ်းစားရေလို့ဆိုလိုတဲ့အချိန်မှာဟိုတက္ကနီရှင်ဘိုင်းတာကျွမ်းကျင်တဲ့လူတွေမဟုတ်ပါဘူးကျွမ်းကျင်လုပ်သားတွေလည်းလိုပါတယ်နော်အဲ့ဒီလာမယ်မပူနဲ့ပန်ဆယ်လို့ကျွန်တော်ကပြောတာရှင်းရှင်းလေးကလေးကကြည့်တခိုးချဖို့နော်ဖာတော့ဖာခဲ့ဖာတဲ့ဖာကောင်းနေအကုန်လုံးလူရုပ်မာတွေအကုန်လုံးကာပါပေးတာအဲ့ထမင်းကြီးဒေါန်ဆန်းစုကြည်လည်းပြည်တွင်းတော့ကာကွယ်ခဲ့ပေးပြီးပါပြီအဲ့ထမင်းကြီးနဲ့ဒေါန်ဆန်းစုကြည်ထမင်းကြီးရဲ့အနောက်မှာလိန်ချင်တိုင်းလိန်ခိုးချင်တိုင်းခိုးလှုပ်ချင်တိုင်းလှုပ်ပါတီတွဲမှာသွေးခွဲအကုန်ပောက်ပန်း40လောက်ခဲ့တဲ့ကောင်တွေကိုဒေါ်စုမျက်နှာကြီးတခုတည်းနဲ့ပြည်သူလူထုကိုဖုံးကန်ထားရတယ်ဒါပေမဲ့စောက်ပိန်းတော်တော်များများလည်းယုံကြတယ်โอเคဟောအခုတော်လန်ကြီးကာလာပန်ဆယ်လိုထမင်းကြီးနဲ့ကာထားတယ်တခိုးချဘိုးကလင်ကချစ်အာဖုံကြီးမဲဆောက်ကသူတို့တင်လိုက်ပြီမဲဆောက်မှာမဲဆောက်တင်လိုက်တာအိုးယူနီပေါင်းတကားက6လုံးဟိုဒါပစ္စလိုခါကြတဲ့ချက်ယူတော့ဒီမှာရှိတဲ့ကျွန်တော်ကရင်စစ်ဘိုးတို့ဘာတို့ညာတို့အီးရကိုစစ်ဖို့တွေအောင်သူတို့လိုခါကြတဲ့မှာပစ္စလိုမရှိဘူးမချမ်းသာဘူးစဉ်းစားကြည့်ဘယ်လောက်ရှက်ဖို့ကောင်းလဲဟိုကကြည်နေတာဘာမှမပြောလွှတ်ထားပေးတယ်ဖားလေးတွေငားလေးတွေပြောပါစေဆိုပြီးတော့ဖားလေးတွေငားလေးတွေပြောပါစေဆိုပြီးတော့အများတို့မိုးကြတို့ဆောင်းပေါက်တို့မှာတော့ပျော်လို့ရတာပေါ့ရေရှိတဲ့အချိန်ရေမရှိလို့ခန်းတဲ့အချိန်ကျတော့ခန်းရကြပေါ့ຫນွေဥတော်လိုင်းရအခုမှစတာຫນွေဥတော်လိုင်းသူတို့ပြောတဲ့ຫນွေဥတော်လိုင်းရအခုမှစတာနော်အဲ့တော့ပြည်သူတွေလည်းမအားကြနဲ့တော့နော်ပတ်စံဟိုနမဲကြီးတဲ့အဖွဲတွေဆိုခင်ဗျားတို့လူကြတယ်ဟိုမှာကျွန်တော်တို့ရဲပေါ့လေအခုဒုံးတစင်းဝယ်လာပြီးတော့ပတ်စံအစင်မပြူစိတ်ထဲမှာတော့မကောင်းပါဘူးနော်မနေ့ကကျွန်တော်ဟိုမှာတယောက်ပေးတဲ့ပတ်စံကျွန်တော်လိုက်လွှဲပေးတယ်အခုကိုရီးနီးယားကလေးတွေမဟုတ်ဘူးမရှိဘူးလွှဲပေးတယ်ဒါပေမဲ့ကျွန်တော်ဘဒုရှိယာမှာအလှူမခံဘူးလက်ပေးလာပေးရင်ယူလိုက်တယ်ယူပြီးပြန်ပေးတယ်ကလေးတွေမသုံးကြမရှိကျွန်တော်ဘဒုမှဒါပေမဲ့လိုအပ်လို့အရေးကြီးလို့ရှိရင်တော့ကုညီတောင်းတယ်ကုညီပေးလိုက်ကြပါ
ဒါကျွန်တော်တာဝန်ယူပါတယ်ကျွန်တော်အာမခံပေးတယ်ကျွန်တော်အာမမခံနိုင်တော့ကျွန်တော်ယူပြီးဒီချိန်မှာဈာညံ့မှာမလုတ်တန့်ဈာညံ့မှာတော်လန်ဟေးဘောင်နိုင်ငံကြီးမှာဈာညံ့မှာဈာညံ့မခံနိုင်ဘူးနော်အဲ့တော့ဟိုကိုရရတီကြလဲခိုင်ခိုင်မာမာလေးမွေးတာကြအဲဘယ်သူကဘယ်လိုလဲဆိုတာလဲဒီနိုင်ငံမှာနိုင်ငံရေးသမားတွေနိုင်ငံရေးတကြွလှုပ်ရှားသူတွေဘယ်သူကဘာဆိုတာကျွန်တော်သိတယ်တော်တော်မပြောဘူးကျွန်တော်တို့ဘာဆိုဟိုပုပ်ကိုရေးသူ့ရဲ့ယုံကြည်ချက်သူ့ရဲ့ခံယူချက်နဲ့သူတို့နေကြတာပဲရတ္တိချက်နဲ့နေကြတာပဲဆိုပြီးကျွန်တော်ဘလူ့ရဲ့အပုပ်လွင့်မှာမပြောဘူးဘာလို့လဲဆိုတော့ကျွန်တော်ချစ်တယ်အကုန်လုံးဘာလို့လဲဆိုတော့သူတို့အာနာရှင်စနစ်တစ်ခုကိုပြောင်းနိုင်တဲ့အချိန်မှာဘလူ့နီးရောပြကျွန်တော်ဒါလက်ခံပေးတာလို့ရတဲ့အခြေအနေတခုကျွန်တော်အဲ့လိုပဲခံယူတယ်အဲ့တော့ပြောချင်တာကဘာလဲဆိုတော့နော်ရုံတောင်ပြေးခွေးမြောင်လိုက်နေတဲ့အဖွဲကိုတတိထားလို့ပြောမယ်နော်အဲ့တော့အဲ့ထမင်းကြီးကြွကြွားသွားတဲ့နေကြရင်တော့အနောက်မှာပုံးနေတယ်ထမိန်နောက်မှာပုံးနေတယ်တခိုးဂျဘိုးဂျလေဘီဖာကောင်းဖာတယ်နော်လူရုပ်မှာအကုန်ပေါ်မှာအဲ့တော့ဘယ်ကောင်းအရင်ဆွဲထုတ်ရမလဲအဲ့အုပ်စုတဲမှာမှာအဲ့လိုကျွန်တော်တို့ကလုပ်ဖို့အစီအစဉ်ရှိပါတယ်ပြည်သူ့လိန်တာတော်ပြီပေါ့ဗျာပြည်သူ့လိန်တာတော်ပြီပေါ့ပြည်သူလူထုကလည်းအုံနောက်မရှိတာလားခန်းစားချက်များနေတာလားတော့မသိဘူးပြလိုက်တဲ့ခေါင်းစဉ်တွေမှာตายရနေတာပဲကျွန်တော်အပြစ်တင်နေတာမဟုတ်ဘူးနော်မြင်အောင်ပြောနေတာဆိုလိုချင်တာသူတို့ဖွင့်ထားတဲ့ဘဏ်ကိစ္စဘယ်နိုင်ငံအတိမတ်ပြုလဲနိုင်ငံကမှရှိတဲ့စီးပွားရေးလုပ်ငန်းရှင်တွေကဘလူတွေကပူပေါင်းဆောင်ရွက်နေတယ်။ဗမာရှယ်ယာတွေဝင်လာတယ်။ကျွန်တော်မသိလို့မေးတာ။စနစ်တွေစနစ်ကိုတိဆောက်တဲ့နေရာမှာအားလုံးလက်ခံပေးနိုင်မှုတော့လိုတယ်။အဲ့အားလုံးလက်ခံပေးတယ်ဆိုတဲ့နေရာမှာကျွန်တော်တို့မြန်မာနိုင်ငံသူနိုင်ငံသားဆိုရင်တော့ပြဿနာမရှိဘူး။ကဘာကိုကျွန်တော်တို့တိအောင်អော်ပါမယ်ဆိုရင်အဲ့လိမ့်ပြီဒီကောင်ဒီကောင်လိမ့်ပြီဒီကောင်လိမ့်ပြီကဘာကြီးကကျွန်တော်တို့ကြည်နေပါဘူးကျွန်တော်တို့စ조사တိဆောက်နေပါတယ်ကျွန်တော်တို့ဒီတန်ခဲတမန်ခဲတွေဘလို့စ조사နေပါအဲ့လိမ့်ပြီအဲ့ကောင်လိမ့်ပြီတေချာလိမ့်ပြီဒါကနေဝင်းလက်ထက်ကစခဲ့တဲ့ဇလန်နေအဲ့ဒီကိစ္စတွေကိုလည်းတရက်နေ့ကျရင်အကုန်ပြောပါမယ်နော်လိမ့်ပုံလိမ့်ကြီးတွေကိုဖဲသုံးချက်တမားတွေကလိမ့်ပုံလိမ့်ကြီးတွေကိုနော်အဲ့တော့အားလုံးကျေးဇူးတင်တယ်လက်ရှိအချိန်မှာကျွန်တော်လက်ရှိအချိန်မှာပြည်သူလူထုစိတ်တမကြနဲ့ကျွန်တော်တို့တိုင်းရင်းသားညီကူမောင်တို့မတွေနဲ့ရှိနေတဲ့ကျွန်တော်တို့ဒီတော်လိုင်းရဲဘော်တွေအကုန်လုံးကပေါင်းဆက်ညှိနှိုင်းပြီးတော့အကောင်းဆုံးအကောင်းဆုံးကြိုးစားနေတယ်အဲ့ဒီတရင်ဟုတ်လားမဟုတ်လားအခုစောက်ကြည့်ပေါ့ဗျာနော်ခေါ်ယူစစ်ဆေးတဲ့ဆိုတဲ့ဟိုကသူတို့နိုင်ငံမှာကအပြစ်ရှိရှိမရှိရှိအမှုထင်ရှားတယ်အမှုကိုလက်ခံတယ်တရားရုံးရောက်တယ်ဆိုခေါ်ဦးခေါ်ပေးရတယ်ဒီနိုင်ငံမှာလို့တတ်သိတိဆောက်မှတော့ဘာလို့မဟုတ်ဘူးအဲ့ဒီအမှုတွဲကိုပြင်လာတာကကျွန်တော်တို့လွန်ခဲ့တဲ့3လတည်းကအမှုတွေပြင်တဲ့နေရာမှာလဲခန်းစားချက်တွေတခုတည်းနဲ့ပြင်လာတာမဟုတ်ဘူးတတိနားလဲတဲ့ရှိနေတဲ့နဲ့သူပြောခဲ့တဲ့မှတ်တမ်းတွေအကုန်လုံးနဲ့เนาะသူဖြတ်သွားတဲ့အကောက်တွေမှာရောသူ့ကိုသူလိုက်လွင်တိုင်းလိုက်လွင်တိုင်းမှာအပေါ်ကနေစက်ခွင်နဲ့သူတို့ကာပါပြန်ယူလာပြီးတော့ကျွန်တော်တို့ကကော်ဖီကူးနေတာသူမသိဘူးเนาะကော်ဖီတွေအကုန်လုံးရှိတယ်အချက်လက်တွေအကုန်လုံးရှိတယ်လိန်လို့မရဘူးလိန်လို့မရဘူးเนาะအဲ့ဒါကျွန်တော်တို့ကတော့မဟုတ်ဘဲနဲ့တော့မပြောဘူးခံလိုက်ကိုအောင်ခံလိုက်ခင်ဗျားတို့ဘလောက်ထိတာသွားနိုင်လဲဆိုတော့ကျွန်တော်တို့စောက်ကြည့်ရမှာပေါ့နော်သူများတကာကိုဟိုပြောချင်တိုင်းပြောဆိုချင်တိုင်းဆိုပို့ဆိုပတ်ဆက်ဆဲနော်အဲသူများတကာတွေနော်သူများတကာတွေကိုလိုက်ပြီးတော့ထိုးချဟိုလူကိုဒလန်ဆွဆွဲဒီလူကိုဒလန်ဆွဆွဲခံလိုက်ခံလိုက်နော်ကိုအောင်ကိုခံလိုက်စောက်ကြောတင်းတင်းနဲ့အာမခံရိုက်ပြန်ထွက်လာရင်လည်းထပ်ပြီးလိုက်လွှင့်အောင်စကားတွေအမားမပါစေနဲ့သတိပေးလိုက်မယ်ဒီတကာထပ်မရရင်ပူဆိုးမှာနော်အဲ့တော့ကျွန်တော်တို့ကပြောချင်တာဟိုလက်ရှိအချိန်ဒီမှာနော်ကျွန်တော်တို့လောက်ရတဲ့အခက်ခဲတွေကျွန်တော်တို့ဒီမှာဖြတ်တန်းနေရတဲ့လူတွေရဲ့ဘဝတွေကျွန်တော်ကိုချင်းစားတာပေါ့တိတာပေါ့ရဲဘော်တွေရဲဘော်တွေအချိန်ကြီးနားလဲတာပေါ့စစ်တိုက်နေရတဲ့လူတွေရဲ့ဘဝတွေရက်တည်နေရတဲ့အချိန်ကြီးတွေနော်တော်တဲ့တောင်ထဲမှာဗျာချင်းကိုက်ပွဲပွဲကမိဝေးဖားဝေးအကုန်လုံးနဲ့ဝေးပြီးတော့နေနေရတာလေနော်အခုရခိုင်တိုက်တာမြင်းပြားကြီးရောက်ပြီကြောက်တော်မြင်းပြားနော်ပလောက်ကမြောက်ဦးလာတော့မယ်မကြခင်တောင်ပိုင်းကလည်းစောက်နေတာညှိနှိုင်းနေတယ်တကယ်လို့တောင်ပိုင်းကနိုင်ငံရေးသမားတွေနဲ့ညှိနှိုင်းလို့ပြီးသွားရခိုင်တိုင်းတနိုင်ငံလုံးကိုတိမ်ပါအဲ့ရခိုင်တပင်ကြီးလုံးကိုတိမ်ပါအခုလည်းမြို့ပေါ်မှာပဲကွာကကွယ်နေတာဒီကောင်လေးရွာတော်မစင်းရဲဘူးရခိုင်ဒီဆိုရခိုင်ပြည်နယ်မှာဆိုရွာတော်မစင်းရဲဘူးအဲ့ကျွန်တော်စကိုင်းမှာတော့မှရွာတွေရှင်းပြီးမိရှုရဲသေးတယ်ဟုတ်လားအဲ့တော့စဉ်းစားကြပေါ့တိုင်းရင်းသားတွေကမပြောသေးတာသူတို့မှသူတို့တိုက်ဆရာရှိရတိုက်လုံးဆရာရှိရလုံနေတာအဲ့ NUG ထဲမှာရှိတဲ့စောက်ယူစောက်ပေါ်စောက်ပိန်းတွေကိုပြောချင်တာကဒါပါဇက်တွေရားနေတာပဲအမုန်းခံရမှာကြောက်လို့မပြောတာအမုန်းခံရမှာကြောက်လို့သိတယ်မလားလူတွေကလည်းရှိတယ်ဗျသူတော်ကောင်းဆောင်ဆောင်ပြီးတော့ဖះလူကြီးဆိုရင်လူထင်ကြီးကြတယ်အဲ့ကောင်တခိုးလားဂျပိုးလားနားမလဲကျွန်တော်တို့တိုင်းပြည်မှာပြဿနာတစ်ခုကအရင်ကဖာကောင်းပဲလို့လို့သရောင်းစားပဲလို့လို့လူမိုက်ပဲလို့လို့လူဆိုးပဲလို့လို့ဖ
ဖျားလူကြီးဖျားတကာဖြစ်သွားရင်သေဝိုင်းရဲ့ဖာကောင်းဖာတဲ့ရသမားဆိုပြီးဘယ်သူမှခေါင်းစင်မတော့ဖျားတကာအကြောင်းတကာကြီးဘယ်သူပါနော်ဒီကြားထဲမှာနိုင်ငံတော်ကပေးတဲ့တရောင်းစားဘွဲရရှိသေးတယ်တီတီပြန်ချီတို့သူတို့မဇာကြီးတို့ဘာတို့ညာတို့သိတယ်မလားအဲ့လိုဘွဲခံလိုက်ရင်အဲ့ဒီဆွမ်းတော့ဆိုးခဲတဲ့နာမည်ပြောက်သွားအောင်လူတွေမသိတော့လူတွေအမျက်စိပိတ်သွားဖျားတကာတော်ပါလေဟာအဲ့လောက်မဟုတ်ပါဘူး तू လည်းအသိတရားရသွားလို့ဖြစ်မှာပေါ့အဲ့တော့စဉ်းစားကြတအားကြီးလက်တိတ်မပြောချင်တော့အဲ့တော့ကျွန်တော်တို့ကပြောချင်တာကကိုယ့်အသည့်တရားကိုကိုထားကြပါကိုယ့်ဘဝကိုနားလည်ကြပါကိုယ့်အချိန်ကိုကိုကြည့်ကြပါဒါကတိုင်းရင်းသားတွေတိုက်တဲ့နေရာမှာတိုင်းရင်းသားရဲ့အောင်ပွဲလားဗမာတွေပိုင်တဲ့စကိုင်းမကွေးမန္တလေးเนาะရန်ကုန်မှာတိုက်နေတဲ့တိုက်ပွဲအောင်ပွဲလားအဲ့တိုက်ပွဲတွေကြားထဲမှာဘယ်တိုက်ပွဲနဲ့ဘယ်တိုက်ပွဲရာခိုင်နှုန်းဘလောက်စကန်းသိန်းကဘလောက်မြို့သိန်းကဘလောက်မြို့သိန်းကလွယ်လွယ်လေးမျိုးသိန်းတာလွယ်လွယ်လေးခုနှစ်ယောက်တည်းနဲ့လည်းဝင်သိမ်းလို့ရတယ်တတိရှိဖို့ပဲလိုတယ်ဒါပေမဲ့ထိန်းတဲ့ခါကျရင်စောက်ပြက္ခဏာကြီးရှိတယ်အဲ့ဒါဆိုလို့ရှိရင်နိုင်ငံကဘယ်လိုတိမပြုတ်လဲသိလားအာပြောပြမယ်ဒီပါးစပ်ကနောက်နေ့ကျမှပြောပြမယ်တရက်နေ့မှနော်တရက်နေ့မှပြောပြမယ်မျိုးသိန်းတဲ့ကိစ္စကြီးဘယ်လိုတွေလိန်နေကြလဲဆိုတာအောင်ရိုးတယ်စောင်းရိုးတယ်စောက်ရှူးတွေများတယ်ခင်ဗျားတို့ဒီတိုင်းပြည်မှာစောက်ရှူးတွေကျွန်တော်တို့စိတ်မကောင်းတကယ်ပြောတာစိတ်မကောင်းဒေါသတွေလည်းထွက်တယ်ကျွန်တော်တို့ရိုင်းတာသူတို့လုံနေလို့ဗျကျွန်တော်တို့ပြောချင်အောင်လုပ်တာသူတို့လုံနေလို့အခုတန်ထွက်လာပြီလေ RF ရပါတခါဆောက်ချက်ခွဲပြီမနေ့တည်းကကျွန်တော်တင်ထားတယ်ဟိုမှာတယောက်ကလမ်းပို့လိုက်ပတ်ဆိုတော့သူတို့ UNG ထဲမှာကိုယ်လူလည်းရှိရဟုတ်အေးတာလီစားပါမျိုးကြီးခြံနဲ့မထားနဲ့အဲ့ကောင်တွေအပေါက်တစ်ပေါက်ဖောက်ပေးလိုက်ဖောက်ပေးပြီးအဲ့အပေါက်ထိတ်မှာဒီကောင်တွေကြွက်တယ်ဆိုတော့သိတယ်မလားကြွက်ကျွင်းတူတာပေးလိုက်ပြီးသွားလို့ရှိရင်ကြွက်သက်စီဖြန်လာလိုက်အေးလိုခွေးမှသာတွေကုန်သိအောင်မင်းရခိုင်တွေဒုက္ခပေးခဲ့တာမင်းအောင်လိုင်ရော NLD ရောပြောရင် NLD ခေါင်းစဉ်တက်လိုက်ရှင်ခင်ဗျားတို့ NLD ကိုဝါရဖြန့်တယ်စစ်အုပ်စုတွေပါညာပြောမင်းတို့စစ်အုပ်စုအမင်းအောင်လိုင်ရော NLD ရောဇော်ဒေးကိုတိုင်ကသမရယုံဇော်ဒေးကိုတိုင်ကနိုင်ငံတော်သမရယုံရဲ့ပေးစာအရအေးရခိုင်တပ်မတော်ဟာအကြမ်းဖက်ဖြစ်ပါလေဆိုပြီးတော့ခံရတယ်ခံလိုက်ဒီနိုင်ငံမှာစပြီးတော့ချမ်းသာမှာဗရခိုင်နေဒုတိယတန်းဝင်မှာကကျွန်တော်တို့ကရင်နေကရင်နဲ့ဗရခိုင်နဲ့ကတာတူညီမြဒန်းတို့ညီမြအတူတူချမ်းသာမှာပြီးတော့မှကျန်တဲ့တိုင်းရင်းသားတွေထပ်ပြောပြမယ်ဘယ်သူတွေချမ်းသာဘယ်သူတွေချမ်းသာမှာပေါ့ပထဝီနိုင်ငံကြီးလည်းမသိဘူးတိုင်းရင်းသားတွေရဲ့ယဉ်ကျေးမှုအမွေနှစ်လည်းနားမလဲဘူးတိုင်းရင်းသားတွေရဲ့ရပိုင်권လည်းမသိဘူးနော်အဲ့တော့ပြောချင်တာဘာလဲဆိုတော့ကိုဘဝကိုကိုနားမလဲတဲ့ခါကျရင်သူများအတုံးချခံရတယ်နော်ကိုတန့်ဖို့ကိုနားမလဲရင်သူများအတုံးချခံရတယ်နော်ရဲဘော်ရဲဘက်စိတ်နဲ့အတုံးချခံရတယ်ဆိုတဲ့စိတ်နဲ့ကမတူဘူးဗျတိုင်းရင်းသားတွေကလူတယောက်ကိုဘရောမှအတုံးမချအောင်တိုင်းရင်းသားတွေမှာကိုပိုင်လွတ်လပ်ခွင့်ကိုပိုင်ထိမ့်သိမ့်ခွင့်ကိုပိုင်လွတ်မြောက်ခွင့်အကုန်ပေးတယ်ရိုးသားဖို့တော့လိုတာပေါ့ဗျာစောက်ဦးလို့စောက်ဖို့လို့တော့လိုလို့တော့မရအောင်မောက်ထုတ်ခံရပဲတိုင်းရင်းသားတွေကြားမှနေရိုးသားရတယ်ယူတတနေရတယ်မမှန်ကန်ကန်ပြောရတယ်ဒါကမှားနေတယ်ကျွန်တော်မကြိုက်ဘူးရှင်းရှင်းလေးကန်တဲ့ကန်မပြောတဲ့ပြောရမယ်ဒါနဲ့တချို့ဟာနေရတယ်မှာကစားတယ်နော်ဒါနဲ့ပါပါနှက်နှက်လေးရှိဖို့လိုတယ်တိုင်းရင်းသားတွေဘသူမှမမြောက်ဘူးမှန်ကန်ဖို့လိုတယ်ယူသားဖို့လိုတယ်တိကျဖို့လိုတယ်မဟုတ်ဘဲနဲ့တော့ပြောလို့မရဘူးเนาะအဲ့တော့ကျွန်တော်တို့ကရခိုင်တွေကိုဘာလို့ထောက်ခံခဲ့လဲဆိုတော့ရခိုင်တွေကအရင်တည်းကဘိုးချုပ်ထွန်းမြတ်နိုင်လည်းပြောထားပြီးသားရခိုင်မှာရိုဟင်ဂျာအရင်နဲ့ပတ်သက်ပြီးတော့ကကြီးကိုခွင်းစားခွင်းပိတ်လုပ်ပြီးတော့ခွင်းစားခွင်းပိတ်လာဖြုတ်လို့မရဘူး။ तू ပြောတာရှင်းရှင်းလေးဥပဒေရှိတယ်ဥပဒေတိုင်းနေ။ရိုဟင်ဂျာမှမဟုတ်ဘူး။မွတ်စလင်မှမဟုတ်ဘူး။ခရစ်ယာန်မှမဟုတ်ဘူး။ဂျိန်းကိုးကွယ်တဲ့ဘာသာဘယ်ဘာသာကိုးကွယ်ကိုးကွယ် तू နဲ့မဆိုင်ဘူး။ဒါနဲ့အဲ့ဒါဆောင်းတော့ဆိုလိုချင်တာကကိုပိုင်ပြဋ္ဌာန်းခွင့်ဆိုတာအဲ့ဒါပဲ။ဥပဒေရှိတယ် तू နိုင်ငံသားနေနဲ့အတူတူမေးကကရင်မို့လို့ငါတို့ကမေးကရင်မို့လို့ဗမာမို့လို့မေးလာမလို့မဟုတ်ဘူး။ကရင်လည်းဒီဥပဒေပဲဗမာလည်းဒီဥပဒေပဲမွတ်စလင်လည်းဒီဥပဒေပဲဟိန္ဒူလည်းဒီဥပဒေပဲ KNU ရဲ့မူဆိုတာရှိတယ်ရောရခိုင်တွေရဲ့မူဆိုတာရှိတယ်အဲ့ဒါ Federal State လို့ခေါ်တယ် State Quota လို့ခေါ်တယ်နော်အဲ့ State Quota တွေကိုနားလည်မှရမှာအဲ့ State Quota တွေကိုတည်ထားရင်ကိုကနေလို့ရတယ်ဥပဒေဘောင်ထဲကနေတာနော်ခင်ဗျားတို့ဟိုဗမာပြည်ထဲမှာတော့မအခုဟိုဘယ်လိုပြောမလဲဟိုဂျနစ်ကာလာမှာပေါ့ဟိုတွားတွားလို့လည်းမရဒီတွားလို့လည်းမတင်ကောင်းရဖန်ထူးရိုက်တာပဲရှိတာတိုင်းသားတွေသားမှာကျွန်တော်ကတော့မဟုတ်လမ်းမလာလို့ပါဆိုလမ်းပြပေးတယ်မထူးလည်းမထူးမရိုက်လည်းမရအေးတိုင်းကြောင်တောင်တော့မလုပ်နဲ့မရဘူးကျွန်တော်ဒီလမ်းကတွားမယ်လို့မလုပ်နဲ့သူတို့ပြတာလည်းလမ်းကတွားအဲ့ဒါဆိုတော့ပြဿနာမရှိဘူးเนาะအဲ့လိုမျိုးရှိတယ်
กว่าราบ่เปียเนี่ยถ่ายเกเนี่ยถ่ายเกกว่าราบ่เปียวสุเฉยนี่ยินด้วยขันษาแจขันอยู่แจดีกว่าราปิดูปิดูดูเว้ยสัสสันน่ะปิกะกะลงเนาะขันไล่บ่เนาะไอ้တော့เฟเรสุราบะโลမျိုးสิบวยสุราบะโลမျိုးเลนนี่ดาเรยะบะโลမျိုးสุราจนอานาเต็งเตียนนี่จ่ายปั๊บๆสัสๆเปียวเมไลน์ไม่ได้เนาะไม่ตัดไหนไลน์ยายเนาะปั๊บๆสัสๆเปียวเมอารมณ์เจซุติ